မင်္ဂလာပါမြစီမရေဒီယိုကနေကြိုဆိုပါရစေ။မြစီမရေဒီယိုကမြန်မာပြည်သူတွေအတွက်ထောက်လှမ်းတင်ဆက်ပေးလျက်ရှိပါတယ်။ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲကနေ9နာရီခွဲအထိလိုင်းဒိုမီတာ13မီတာ21.8 MHz ကနေပြီးတော့ဖမ်းယူနားဆင်နိုင်ပါပြီ။မင်္ဂလာပါရှင်မြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုကြမ္မာရှိကြပါစေလို့မျက်စိမရေဒီယိုအဖွဲ့သူအဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။ဇူလိုင်လ12ရက်နေ့ဗုဒ္ဓဟူးနေ့ညဘက်မျက်စိမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်ညနေ6နာရီခွဲကနေည9နာရီခွဲအထိစတင်ထုတ်လွှင့်နေပါပြီ။ကျွန်မကမှူပါဒီကနေ့ကြားကြရမယ့်သတင်းတွေကတော့အာဆီယံအစည်းအဝေးအတွက်မှာမြန်မာအရေးလွှမ်းမိုးနေပြီးအဖွဲ့ဝင်တွေကြားသဘောထားကွဲလွဲမှုတွေရှိနေတယ်ဆိုတဲ့သတင်းနဲ့အတူနိုင်ငံရေးကျင်းသားများကိုပြောင်းပြောင်းတင်းတင်းတက်ဖြတ်နေမှုအကြောင်း AAPB ထုတ်ပြန်လိုက်တဲ့သတင်းတွေပါဝင်တဲ့နောက်ဆုံးရပြည်တွင်းသတင်းတွေနိုင်ငံတကာသတင်းတွေပြင်စီးပွားရေးကဏ္ဍတွေကိုနှာစင်ကြမှာပါ။အဲဒီနောက်မှာတော့ပတ်စဉ်ကဏ္ဍတွေအနေနဲ့မြစီမရေဒီယိုနဲ့ The Go Online Magazine တို့ပူးပေါင်းတင်ဆက်တဲ့အမှုပညာကဏ္ဍအစီအစဉ်ကိုနှာစင်ရမှာဖြစ်ပြီးတော့အဲ့ဒါပြီးရင်တော့တိုင်းရင်းသားတွေအတန်ကိုစူးစီးတင်ဆက်ပေးနေတဲ့ PNI Radio အစီအစဉ်လေးကိုလည်းထုတ်လွှင့်သွားဖို့ရှိပါတယ်။မင်္ဂလာပါခင်ဗျာ။နောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါရမယ်။ Indonesia နိုင်ငံ Jakarta မြို့မှာကျင်းပပြုလုပ်နေတဲ့ ASEAN နိုင်ငံသားဝင်ကြီးများအစည်းအဝေးရဲ့ဇူလိုင်လ17ရက်နေ့ကဆွေးနွေးပြောဆိုမှုတွေမှာမြန်မာနိုင်ငံပြည်ထောင်စုကြောင်းလွှမ်းမိုးနေခဲ့ပေမဲ့ ASEAN အဖွဲ့ဝင်တွေကြားသဘောတူညီမှုမရခဲ့တဲ့အကြောင်းနိုင်ငံတကာသတင်းတွေမှာဖော်ပြနေကြပါတယ်။အစည်းအဝေးတွင်မြန်မာနိုင်ငံပြည်ထနာကိုဘလို့ကင်တွဲဖြည့်ရှင်းကြမလဲဆိုတာနဲ့အာဏာသိမ်းစစ်ကောင်စီနဲ့ပြန်ပြီးထိတွေ့ဆက်ဆံမှုတွေလုပ်တင်မလုပ်တင်ဆိုတဲ့အပေါ်သဘောထားကွဲလွဲမှုတွေရှိခဲ့တာပါ။အာဆီယံအစည်းအဝေးကိုအင်ဒိုနီးရှားနိုင်ငံဂျကာတာမြို့မှာဇူလိုင်လ17ရက်နေ့ကစပြီးကျင်းပနေတာဖြစ်ပြီးတော့အဖွဲ့ဝင်နိုင်ငံတနိုင်ငံဖြစ်တဲ့မြန်မာနိုင်ငံဘက်ကနိုင်ငံခြားရေးဝန်ကြီးပါဝင်တက်ရောက်ခွင့်မရခဲ့ပါဘူး။အာဆီယံအလက်ကျဥက္ကဋ္ဌဖြစ်တာဝန်ယူနေတဲ့အင်ဒိုနီးရှားနိုင်ငံဟာမြန်မာနိုင်ငံကိုစားပြုဖြစ်နိုင်ငံရေးနဲ့မပတ်သက်တဲ့သူတက်ရောက်ဖို့ဖိတ်ကြားထားတယ်လို့သိရပါတယ်။အာဆီယံဥက္ကဋ္ဌအင်ဒိုနီးရှားနိုင်ငံသားဝန်ကြီးရက်နိုမာဆူနီကအာဆီယံဟာဒေသတွင်းနဲ့ကမ္ဘာအရေးကိစ္စတွေမှာကင်တွယ်ဆောင်ရွက်နိုင်တဲ့အကြောင်းနဲ့ပူးပေါင်းဆောင်ရွက်နိုင်တဲ့အကြောင်းပြသဖို့လိုပါတယ်။ဒီလိုလုပ်နိုင်ဖို့အာဆီယံနိုင်ငံတွေအကြားမှာညီညွတ်မှုနဲ့ဗမ်းမလိုက်မှုတွေကိုဆက်လက်ပြီးထိန်းသိမ်းထားနိုင်မှာဖြစ်ပါလိမ့်မယ်လို့ပြောဆိုသွားခဲ့ပါတယ်။အာဆီယံနိုင်ငံသားဝင်ကြီးတွေဟာလာမယ့်စက်တင်ဘာလမှာလုံမဲ့အာဆီယံထိပ်သီးညီလာခံမတိုင်ခင်မြမအရင်နဲ့ပတ်သက်လို့ညီညွတ်တဲ့သဘောတူညီချက်တစုံတရာရဖို့ပူပြီးကြိုးစားနေကြတာဖြစ်ပါတယ်။အာနာဒိန်းစစ်ကောင်စီကအကျဉ်းထောင်မြတ်မှာနိုင်ငံအကျဉ်းသားတွေကိုလွတ်လွတ်စပေးပြန်ပြောင်းတင်းတင်းတက်ဖြတ်နေတယ်လို့နိုင်ငံအကျဉ်းသားများကွန်ကြီးဆောင်ဆောင်အသေး AAPB ကဇူလိုင်လ10ရက်နေ့ရက်စွဲနဲ့ထုတ်ပြန်ကြေညာလိုက်ပါတယ်။အဲလိုရတွေဟာပြည်ရင်ဥပဒေကိုတာမကပဲနိုင်ငံတကာဥပဒေကိုပါကျွလွန်နေတာဟာအထင်ရှားဖြစ်ကြောင်းကျွလွန်မှုတွေကိုပြည်ရင်တရားစီရင်ရေးကဏ္ဍအတွင်းမှာအကန့်အတွက်အရေးယူနိုင်ခြင်းမရှိတဲ့အတွက်နိုင်ငံတကာတရားစီရင်ရေးရန်နေရာတွေမှာလည်းအရေးယူနိုင်ရေးဝန်ဝန်ကျွမ်းပေးကြဖို့ AAPB ကဆိုထားပါတယ်။မတရားညှဉ်းပန်းနှိပ်စက်မှုနဲ့ဥပဒေမဲ့တပ်ဖြတ်ခြင်းတို့ဟာကြီးမားရာဇဝတ်မှုကိုကျွလွန်လိုက်တဲ့လုပ်ရပ်ဖြစ်ပြီးတော့အာဆီယံလူ့ခွင့်ရေးပြည်ညံကိုလည်းပြောင်းပြောင်းတင်းတင်းချိုးဖောက်လာခြင်းပဲဖြစ်ကြောင်း AAPB ရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။နိုင်ငံအကျဉ်းသားတွေကအာဏာပိုင်တွေကအကျဉ်းထောင်တွေကနေပြန်ပါခေါ်ထုတ်ပြီးတော့နှိပ်စက်တပ်ဖြတ်မှုတွေကျွလွန်နေတဲ့အပြင်သူတို့ကိုကူညီတဲ့ထောင်ဝန်ထမ်းတွေကိုလည်းဖမ်းဆီးစစ်ဆေးနေတယ်လို့သိရပါတယ်။နိုင်ငံရေးအကျဉ်းသားတွေကိုအကြံဖက်ဆေးဥစုကထောင်ပြောင်းမယ်ဆိုတာခေါ်ထုတ်ပြီးတော့စစ်ကြောတပ်ဖြတ်တာတွေဇတိုင်းဆူတလို့ဖြစ်ပွားနေပြီးတော့38ယောက်ကတော့ပြတ်ဆုံးနေတယ်လို့နိုင်ငံအကျဉ်းသားများကူညီဆောင်ရှောက်အသင်း AAPB ကပြောပါတယ်။နိုင်ငံရေးကျင်းသားများကူညီဆောက်ရှောက်အသင်း AAPB ရဲ့တာဝန်ရှိသူတို့ကအာဏာသိမ်းစစ်ကောင်စီဟာနိုင်ငံရေးကျင်းသားတွေကိုတစားကန်လေးနဲ့ဖမ်းဆီးပြီးအခုလိုတပ်ဖြတ်နေတဲ့ပုံစံဟာနာစီတွေဂျူးတွေကိုတတ်တဲ့ပုံစံမျိုးဖြစ်တယ်လို့ဆိုပါတယ်။ AAPB ကစုဆောင်ရရှိထားတဲ့ချက်လက်တွေအရဆီယာနာသိမ်းပြီးတဲ့နောက်ပိုင်းတရားမဲ့တပ်ဖြတ်ခံရသူစုစုပေါင်းဟာ3,958ယောက်ရှိပြီဖြစ်ပြီးတော့အကျဉ်းထောင်တွေအတွင်းမှာတော့ကျန်းမာရေးဆောင်ရှောက်မှုညံ့ဖျင်းတာညှဉ်းပန်းနှိပ်စက်ခံရမှုတွေကြောင့်သက်ဆုံးရှုံးရသူတွေစစ်ကြောရေးစခန်းတွေမှာမတရားညှဉ်းပန်းနှိပ်စက်တပ်ဖြတ်ခံရသူတွေဟာအယောက်150ထိရှိခဲ့ပြီလို့ဆိုရတယ်။ဒါဟာလက်လံမိသလားကောက်ယူထားရခြင်းဖြစ်ပြီးတော့အထက်မကများနိုင်တယ်လို့ AAPB တာဝန်ရှိသူကပြောပါတယ်။ထိုင်းနိုင်ငံသားဝန်ကြီးဒွန်ပရမော့ဝန်နိုင်ကအာဆီယံနိုင်ငံသားဝန်ကြီးတွေကိုပြောကြားခဲ့တယ်လို့အာဆီယံတက်တမန်သတင်းရင်းမြစ်တွေကဇူလိုင်လ12ရက်နေ့မှာပြောဆိုပါတယ်။ဒွန်ပရမော့ဝန်နိုင်နဲ့ဒေါ်အောင်ဆန်းစုကြည်တွေ့ဆုံမှုဟာမြန်မာနိုင်ငံမှာစစ်တပ်က2022ခုနှစ်ဖေဖော်ဝါရီအာဏာသိမ်းမှုနဲ့အတူဒေါ်အောင်ဆန်းစုကြည်ရဲ့ဒီမိုကရေစီနီးလမ်းတကျရွေးကောက်ခံအစိုးရကိုဖျောက်ချပြီးနောက်ပိုင်း
အစစ်မြင့်ပြပအစိုးရအရာရှိကြီးတူနဲ့မြန်မာဒီမိုကရေစီခေါင်းဆောင်အကြာပထမဆုံးအတည်ပြုတဲ့တွေ့ဆုံမှုလည်းဖြစ်ပါတယ်။ဂျကာတာမှာဂျွန်လ17ရက်နေ့ကစတင်တဲ့အာဆီယံနိုင်ငံသားဝင်ကြီးတွေရဲ့နှစ်ရက်တာစည်းဝေးတွေ့ဆုံမှုမှာဒွန်ပရမုတ်ဝန်ထမ်းကသူနဲ့ဒေါအောင်ဆန်းစုကြည်တို့တွေ့ဆုံခဲ့တဲ့အကြောင်းကိုရှင်းလင်းတင်ပြပြောဆိုခဲ့တယ်လို့သတင်းရင်းမြစ်တွေကဆိုပါတယ်။ဒွန်ပရမုတ်ဝန်ထမ်းနဲ့ဒေါအောင်ဆန်းစုကြည်တို့တွေ့ဆုံမှုဟာနှစ်နာရီနီးပါးကြာမြင့်ခဲ့တယ်လို့သတင်းရင်းမြစ်တွေကဆိုပါတယ်။ဒွန်ဟာနေပြည်တော်အကျဉ်းထောင်မှာရှိတဲ့ဒေါအောင်ဆန်းစုကြည်စီကိုတွားရောက်တွေ့ဆုံခဲ့တယ်လို့ယူဆရပါတယ်ခင်ဗျာ။နောက်ဆုံးရပြည်တဲ့သတင်းလေးကိုဆက်လက်ထုတ်လွှင့်နေပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းကြောင်မင်းမြို့နယ်နဲ့မူဆယ်မြို့တို့မှာတောင်အမျိုးသားလွတ်မြောက်ရေးတပ်မတော် TNLA နဲ့စစ်ကောင်စီတပ်တို့ဟာနှစ်ရက်စတိုက်တိုက်ပွဲဖြစ်ပွားခဲ့တယ်လို့ PSLF TNLA ပြောရေးဆိုခွင့်ရုံးကနေသိရပါတယ်။ကြောင်မင်းမြို့နယ်မိုင်းငုံနဲ့နန်းတွေကြီးရွာအနီးမှာမိုက်ဆက်အခြေဆိုင်ခလာရ928ကစစ်ကောင်စီတပ်သားအင်အား80လောက်ဟာတောင်တပ်မတော် TNLA တရှိရာနန်းတွေဘက်ကိုစစ်ကြောင်ထုလာတဲ့အတွက်ဇူလိုင်လ10ရက်နေ့မနက်9နာရီမှာတိုက်ပွဲစတင်ဖြစ်ပွားခဲ့တယ်လို့သိရပါတယ်။နှစ်ဖက်ပြန်လည်ပြစ်ခတ်မှုဟာ3နိုင်လောက်ဖြစ်ပွားခဲ့ပြီးတော့ပြစ်ခတ်မှုအတွင်းမှာနန်းတွေကျွာကအမျိုးသမီးတအူးနဲ့အမျိုးသားတအူးဟာကြီးထိမှန်တရားရရှိခဲ့တယ်လို့သိရပါဗျ။နန်းတွေကျွာမှာလူဦးရေဟာ150လောက်ရှိပြီးတော့နှစ်ဖက်စီးတက်မှနေတယ်လို့သိရပါဗျ။ဇူလိုင်လ17ရက်နေ့မနက်10နိုင်လောက်ကလည်းမူဆယ်မြို့နန်းတောင်းရွာထိပ်မှာတမ99လောက်ခန့်ခမာရ419ကစစ်ကောင်စီတပ်သားတွေနဲ့ TNLA တို့တက်တို့ကြောင့်မှတိုက်ပွဲဖြစ်ပွားခဲ့တယ်လို့သိရပါဗျ။အဲ့ဒီတိုက်ပွဲမှာ TNLA ကတပ်သားတအူးကြဆုံခဲ့ကြောင်း PSLF TNLA ပြောရေးဆိုခွင့်ရုံးကထုတ်ပြန်ထားပါတယ်။စစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်နေအချို့ထိခိုက်ပျက်စီးခဲ့ပေမဲ့လည်းအရက်သားထိခိုက်မှုမရှိခဲ့ဘူးလို့သိရပါတယ်။စစ်ကောင်စီတပ်နဲ့တောင်လူမျိုးရေးတပ်မတော် TNLA တို့တက်တို့ကြောင့်မှတိုက်ပွဲဖြစ်ပွားခြင်းမရှိတာဟာနှစ်လကျော်ကရှိပြီဖြစ်ပါတယ်။မန္တလေးမြို့မှာပိုင်ရှင်မဲ့အလောင်းတွေ့ရှိမှုများလာပြီးဇူလိုင်လ10ရက်နေ့ကတရက်ထဲရုပ်လောင်း9ခုမိသကြိုပေးခဲ့ရတယ်လို့လူမှုရေးအသင်းတွေကပြောပါတယ်။ကျွန်လာရှိနေမန်လေးစီယုံကြီးရင်ခွေးယုံမှာပိုင်ရှင်မဲ့အလောင်း9လောင်းကိုမိတကြိုပေးဖို့စီယုံတောင်ဝင်ရှိသူတွေရဲ့အကူအညီတောင်းခံမှုအရာမြို့ကန်ပရိုက်တာလူမှုကူညီရေးအသင်းနှစ်ခုကတုတ်တန်ကိုပို့ဆောင်ပေးခဲ့တာဖြစ်ပါတယ်။မန်လေးမြို့မှာပြီးခဲ့တဲ့ကျွန်လာတွင်ပိုင်ရှင်မဲ့အလောင်း10လောင်းတွေ့ရှိခဲ့တာဖြစ်ပါတယ်။တပြတ်ခံရတဲ့အနေအထားနဲ့တည်ဆုံနေတဲ့အလောင်း1လောင်းတွေ့ရပြီးကျန်တဲ့9လောင်းဟာအကြောင်းရင်းမသိရပဲတည်ဆုံနေတာလို့လူမှုကူညီရေးအသင်းတွေကပြောပါတယ်။ဇူလိုင်လ10ရက်နေ့ကမိတကြိုခဲ့တဲ့ရုပ်လောင်း9ခုဟာပြီးခဲ့တဲ့ဂျွန်လအတွင်းပန်ရှင်မဲ့တွေ့ရတဲ့ရုပ်လောင်းတွေကိုယင်ခွဲစစ်ဆေးပြီးနောက်မှာစုစည်းတကြတာဖြစ်ပါတယ်။မန္တလေးမြို့မှာအခုနှစ်2023ခုနှစ်ဇန်နဝါရီလကစလို့စစ်ကောင်စီကကျူးကျော်လို့တတ်မှတ်ခံထားရတဲ့နေအိမ်တွေဖိရှားခံရပြီးနောက်ပိုင်းမှာမြို့ရင်းရက်ွက်တီထဲမှာအင်ဂျီယာမဲ့ဝင်ရောက်နေထိုင်သူတွေများပြားလာပြီးပန်ရှင်မဲ့အဖြစ်တည်ဆုံမှုတွေလည်းမကြာခဏဖြစ်ပေါ်နေတယ်လို့မြို့ကန်လူမှုရေးအသင်းတွေကပြောပါတယ်။အခုပေးသွင်းခြင်းလုပ်ငန်းစဉ်တွေမှာငွေသားချက်လက်မှတ်ငွေပေးလွန်အမိန့်တို့နဲ့ပေးသွင်းနေမှုအစား electronic စနစ်ပေးချေမှုစနစ်တွေနဲ့သာပေးသွင်းကြဖို့စစ်ကောင်စီရဲ့ပြည်တွင်းအခွန်များဦးစီးဌာန IRD ကထပ်မံအသိပေးထုတ်ပြန်လိုက်ပါတယ်ပြည်တွင်းအခွန်များဦးစီးဌာနအနေနဲ့အခွန်ထမ်းပြည်သူများအခွန်ပေးဆောင်ရမှာလွယ်ကူချုံးဝေ့စေဖို့အတွက်ပုဂ္ဂလိကဘဏ်တွေရဲ့ electronic ငွေပေးချေမှုနည်းလမ်းတွေနဲ့မိုဘိုင်းငွေပေးချေမှုနည်းလမ်းတွေကိုဆောင်ရွက်ခဲ့တယ်လို့ဆိုပါတယ်IRD အနေနဲ့ပုဂ္ဂလိကဘဏ်တွေရဲ့ electronic ငွေပေးချေမှုနည်းလမ်းများ mobile ငွေပေးချေမှုနည်းလမ်းများ mobile banking mobile payment တွေဗဟိုဘဏ်ရဲ့ငွေပေးချေမှုကွန်ရက်စနစ် CBM နဲ့မှတဆင့်၎င်း NPU debit card အသုံးပြုပြီး online ကနေအခွန်ပေးဆောင်နိုင်ဖို့ဆောင်ရွက်ထားရှိတယ်လို့ဆိုပါတယ်။ပြီးခဲ့တဲ့2021ခုနှစ်ဇူလိုင်လ10ရက်နေ့မှစတင်ကနိုင်ငံပိုင်ဘဏ်တွေမှာဘဏ်ငွေဖွင့်လှစ်ထားတဲ့အခွန်ထမ်းများမှအပါအခွန်ထမ်းကြီးများဆိုင်ရာအခွန်ရုံးနဲ့ရန်ကုန်မြို့လယ်ရှိအလယ်လက်အခွန်ထမ်းများဆိုင်ရာအခွန်ရုံးများမှာအခွန်ထမ်းကုမ္ပဏီအဖွဲ့အစည်းတွေအနေနဲ့ electronic ငွေပေးချေမှုစနစ်ဖြင့်သာအခွန်ပေးဆောင်ခြင်းကိုဆောင်ရွက်ခဲ့ကြောင်းသိရပါဗျ။ electronic နည်းနဲ့အခွန်ပေးသွင်းစေခြင်းက IRD data စနစ်ရဲ့ online payment database အတွင်းသိမ်းဆည်းထားနိုင်မှာဖြစ်တာကြောင့်အမှန်တကယ်ပေးသွင်းတဲ့အခွန်ငွေတွေကိုအချိန်တိုအတွင်းပြန်လည်ကြည့်ရှုစစ်ဆေးနိုင်ပြီးငွေကြေးဆုံးရှုံးမှုအလွဲသုံးစားမှုနဲ့မတမောမှုအန္တရာယ်တွေဖြစ်ပွားခြင်းတို့ကနေကာကွယ်နိုင်မှာဖြစ်တယ်လို့လည်းဆိုပါတယ်။အခွန်ပေးဆောင်ရမှာသက်ဆိုင်ရာငွေကြေးဝင်ဆောင်မှုလုပ်ငန်းတွေမှာအခွန်ပေးသွင်းပြီးကြောင်းအထောက်အထားကိုကနေဦးထုတ်ပေးမှာဖြစ်ပြီးညမစီးပွားရေးဘဏ်ဘဏ်ကွဲတွေမှာရှိတဲ့သက်ဆိုင်ရာအခွန်ရုံးတွေရဲ့ငွေစည်းရင်းတွေမှာအခွန်ငွေလွှဲပြောင်းလက်ခံရရှိပြီးပါက IRD ကနေအခွန်ငွေပေးသွင်းပြီးကြောင်းအထောက်အထားကိုအခွန်ထမ်းစီအီးမေးလ်နဲ့ပေးဖို့အကြောင်းကြားမှာဖြစ်တယ်လို့လဲဆိုထားပါဗျ။
အိန္ဒိယမှာပယ်စင်းကုန်စည်နှုန်းဟာပြီးခဲ့တဲ့နှစ်နဲ့နှိုင်းယှဉ်မှာက25ရာခိုင်နှုန်းခန့်မြင့်တက်လာခဲ့ပြီး1ကီလိုဂရမ်ကိုရူပီးငွေ 128.66 ထိရောက်ရှိခဲ့ကြောင်းနဲ့မပယ်စင်းနှုန်းတွေဟာလည်းပြီးခဲ့တဲ့နှစ်နဲ့နှိုင်းယှဉ်မှာက 9.22 ရာခိုင်နှုန်းခန့်ကြီးမြင့်ခဲ့ရာ1ကီလိုဂရမ်စင်းနှုန်းဟာရူပီးငွေ 111.00 ရှိခဲ့ကြောင်းသိရပါတယ်အိန္ဒိယနိုင်ငံမှာပယ်ထုတ်လုပ်မှုကျဆင်းနေတာကြောင့်မြမပဲစင်းကုန်တဲ့မပဲတွေဟာဈေးကောင်းရရှိနေကြောင်းစစ်ကောင်စီရဲ့စီးပွားရေးနဲ့ကုတန်ရောင်းဝယ်ရေးဝန်ကြီးဌာနမှသိရပါဗျ။အိန္ဒိယနိုင်ငံအနေနဲ့မြမမပဲနဲ့ပဲစင်းကုန်တွေကိုလာမယ့် 2024 ခုနှစ်မတ်လအထိလွတ်လပ်စွာတင်သွင်းခွင့်ပြုထားခြင်းဖြစ်ပါတယ်။ဒါအပြင်မြမနဲ့အိန္ဒိယနှစ်နိုင်ငံအကြား G2G အစည်းအဝေးနဲ့မပဲနဲ့ပဲစင်းကုန်ရောင်းဝယ်မှုပူးပေါင်းဆောင်ရွက်ရေးအတွက်နားလည်မှုစာချုပ်လွှာလက်မှတ်ရေးထိုးခဲ့ပြီးရင်သဘောတူညီချက်အရ 2021-2022 ဘဏ္ဍာနှစ်ကနေ 2025-2026 ဘဏ္ဍာနှစ်အထိ၅နှစ်အတွင်းမပဲတန်ချိန်2သိန်းခွဲနဲ့ပဲစင်းကုန်တန်ချိန်3သိန်းစုစုပေါင်းတန်ချိန် 3.5 သိန်းကိုနှစ်စဉ်ပုဂ္ဂလိကကုန်သွယ်မှုကဏ္ဍကနေတဆင့်တင်သွင်းတော့မှာဖြစ်ကြောင်းသိရပါဗျ။2023ခုနှစ်ဇန်နဝါရီလကနေမေလအထိအိန္ဒိယနိုင်ငံသို့ပဲတင်ပို့မှုအမေရိကန်ဒေါ်လာ290.352တန်ရရှိထားကြောင်းသိရပါဗျ။မြေထောက်ပဲကိုပြပတင်ပို့မှုအပြင်ပြည်တွင်းစားသုံးမှုပါမြင့်တက်လာတဲ့အတွက်ဆယ်စုနှစ်အတွင်းအမြင့်ဆုံးဈေးကိုရောက်ရှိလာတယ်လို့မန္တလေးပဲနက်ဈေးကွက်တွင်မှသိရပါဗျ။ပြီးခဲ့တဲ့ဇူလိုင်လဆန်းကမြေထောက်ပဲ3နှင်းဝင်တအိတ်ကိုအမြင့်ဆုံးဈေး2သိန်းဝန်းကျင်သာရရှိခဲ့ပေမယ့်ယခုနှစ်မှာတော့တအိတ်ကို73သိန်းကျော်အထိရှိလာတယ်လို့သိရပါဗျ။လက်ရှိမြမအမြေထောက်ပဲကိုတရုတ်နိုင်ငံနဲ့အိန္ဒိယနိုင်ငံတို့ကအဓိကဝယ်ယူနေတာဖြစ်ပြီးဂျပန်နိုင်ငံစင်ကာပူနိုင်ငံတို့အပြင်အခြားဖောက်တဲ့ဈေးကွက်တွေကိုလည်းတင်ပို့လျက်ရှိတယ်လို့သိရပါဗျ။နောက်ဆုံးရပြည်တွင်းသတင်းတွေကိုကိုလင်းထန်နဲ့အတူတင်ဆက်ပေးသွားခဲ့တာပါ။ဆက်လက်ပြီးပြည်တွင်းသတင်းလွှာရေးနဲ့အတူအပတ်စဉ်ကဏ္ဍတွေကိုနားဆင်ကြဖို့ရှိပါတယ်။အခုတော့တပတ်အတွင်းနိုင်ငံတကာသတင်းတွေကိုကိုနေဦးမောင်ကပြောပြပေးသွားမှာပါ။ပစိဖိတ်ကျွန်းစုနိုင်ငံဟာထိုင်ဝမ်နဲ့အဆက်အသွယ်ဖြတ်တောက်ပြီးဘေကျင်းနဲ့တရားဝင်ဆက်ဆံရေးထူထောင်ပြီးနောက်၄နှစ်အကြာမှာရဲတပ်ဖွဲ့ပူးပေါင်းဆောင်ရွက်မှုဆိုင်ရာသဘောတူညီချက်အတိတ်ရက်ကိုဇူလိုင်လ၁၀ရက်တနင်္လာနေ့ကလက်မှတ်ရေးထိုးခဲ့ပါတယ်။2025ခုနှစ်အထိတက်ရောက်မှာဖြစ်တဲ့ရဲတပ်ဖွဲ့ပူးပေါင်းဆောင်ရွက်ရေးအစီအစဉ်ဟာတနင်္လာနေ့ကအလဲပတ်ရောက်ရှိနေတဲ့ဆော်မွန်ကျွန်းစုနိုင်ငံဝန်ကြီးချုပ်မနာရှေဆိုကဘာနဲ့တရားဝင်ကြီးချုပ်လီခန်းတို့နှစ်ဦးလက်မှတ်ရေးထိုးခဲ့တဲ့စာရွက်စာတမ်း၉ခုအနက်ကတစ်ခုဖြစ်ပါတယ်။လွန်ခဲ့တဲ့၄နှစ်အတွင်းတရုတ်ဆော်မွန်ကျွန်းစုဆက်ဆံရေးဖွံ့ဖြိုးတိုးတက်မှုဟာအလွန်အကျိုးဖြစ်ထွန်းခဲ့ကြောင်းလီချန်းကဆိုပါရယ်ကျွန်းစုနိုင်ငံရဲ့တန်တမာရေးရာအတိမတ်ပြုမှုကိုဘေကျင်းသို့ဗတ်ပြောင်းဖို့ဆုံးဖြတ်ခဲ့ခြင်းဟာခင်းနဲ့ညီတဲ့မှန်ကန်တဲ့ရွေးချယ်မှုဖြစ်ကြောင်း၎င်းကပြောကြားခဲ့ပါရယ်ဆိုကဘာဟာတနင်္လာနေ့မွန်လွဲပိုင်းမှာတမဒရှီချင်းဖြင့်လည်းတွေ့ဆုံခဲ့ကြောင်းတရုတ်နိုင်ငံပိုင်းရုပ်သံ CCTV ကဖော်ပြခဲ့ပါရယ်ဘင်္ဂလားဒေ့ရှ်နိုင်ငံရိုဟင်ဂျာဒုက္ခသည်စခန်းကိုနိုင်ငံတကာရာဇဝတ်မှုခုံရုံး ICC ရဲ့အစိုးရရှိနေလာရောက်ပြီးနိုင်ငံပိုင်းအကြမ်းမှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်ရိုဟင်ဂျာဒုက္ခသည်6ဦးသေဆုံးခဲ့တယ်လို့ရဲကဇူလိုင်လ9ရက်တောက်ကြနေ့ကပြောကြားလိုက်ပါတယ်။ဘင်္ဂလားဒေ့ရှ်ဟာနိုင်ငံမဲ့လူနည်းစုဝင်ရိုဟင်ဂျာဒုက္ခသည်တသန်းခွဲခန့်ကိုလက်ခံထားရပြီးအများစုဟာအိန္ဒိချင်းမြန်မာနိုင်ငံမှာ2019ခုနှစ်မှာစစ်တပ်ရဲ့ဖြိုခွဲမှုမှထွက်ပြေးတိမ်းရှောင်လာသူတွေဖြစ်ပြီးယခုအခါကုလတရားရုံးမှာလူမျိုးတုံးတပ်ဖြတ်မှုနဲ့စုံစမ်းစစ်ဆေးခံနေရပါတယ်။ဒီသတင်းပတ်အတွင်းဖြစ်ပွားခဲ့တဲ့အကြမ်းဖက်မှုတွေဟာဒုက္ခသည်စခန်းတွေမှာလှုပ်ရှားနေတဲ့ပြိုင်ဘက်တောင်းကျမ်းသူအဖွဲ့ RSO နဲ့ရခိုင်ရိုဟင်ဂျာကယ်ဆယ်ရေးတပ်မတော် ASA တို့ကြားနောက်ဆုံးဖြစ်ပွားခဲ့တဲ့တိုက်ပွဲတွေဖြစ်ပါတယ်။ဒုက္ခသည်စခန်းတွေရဲ့လုံခြုံရေးကိုစောင့်ချက်နေတဲ့ဘင်္ဂလားဒေ့ရှ်ရဲတပ်ရင်းရဲ့ပြောခွင့်ရဖာရော့အာမတ်ကတောင်းကြနေမနဲ့အာယုံမတက်မီအချိန်ကပြစ်ခတ်မှုအတွင်းလူ9ဦးသေဆုံးခဲ့တယ်လို့ AFP သို့ပြောကြားခဲ့ပါတယ်။
ပြက်ကတ်မှုမှာတေဆုံးသူ9ဦးစလုံးကတက်မှုတူအပါဝင်အာစာအဖွဲ့ဝင်တွေဖြစ်ပါတယ်လို့သူကဆက်လက်ပြောကြားခဲ့ပြီးရလက်အနေနဲ့စကမ်းမှာလုံခြုံရေးတိုးမြင့်ထားရတယ်လို့ဆိုပါတယ်ကျမရဲ့အခြေအနေကြောင့်တရုတ်နိုင်ငံရဲ့ဝန်ကြီးချင်းကန်ဟာအာဆီယံထိပ်သီးအစည်းအဝေးကိုတက်ရောက်နိုင်မှာမဟုတ်ကြောင်းတရုတ်နိုင်ငံကပြောကြားလိုက်ပြီး၎င်းအစားတရုတ်အထူးတန်တမန်ဝန်ကြီးကကိုယ်စားလှယ်အဖြစ်တက်ရောက်မှာဖြစ်တယ်လို့ဆိုပါတယ်မြန်မာအရေးအကျက်တဲ့ကြီးစိုးနေတဲ့အင်္ဂါလေးကအာဆီယံနိုင်ငံရဲ့ဝန်ကြီးများတွေ့ဆုံမှုအတွင်ဒေသတွင်းအစုအဖွဲ့အနေနဲ့အာဏာသိမ်းမှုမအောင်မြင်ခဲ့တဲ့အာဏာသိမ်းစစ်ကောင်စီနဲ့ဆက်ဆံရေးအတွက်ဒေသတွင်းမှာအုပ်စုကွဲနေခြင်းအပေါ်ဆွေးနွေးခဲ့ကြပါတယ်တောင်တရုတ်ပင်လယ်အတွင်းတရုတ်ရဲ့အခိုင်အမာခြေကုပ်ယူလာမှုကိုပြန်လည်တွန်းလှန်ဖို့ကြိုးပမ်းမဲ့အမေရိကန်ရဲ့ထိပ်တန်းတန်တမန်အန်တိုနီဘလင်ကင်ဟာဒီသတင်းပတ်နှောင်းပိုင်းမှာပေကျင်းဝါရှင်တန်နဲ့အခြားအင်အားကြီးနိုင်ငံတွေပါဝင်တက်ရောက်မဲ့နှစ်ရက်ကြာအာဆီယံထိပ်သီးအစည်းအဝေးအပြီးတည်တံ့ဆွေးနွေးဖို့ရှိနေပါတယ်မြန်မာနိုင်ငံမှာလွန်ခဲ့တဲ့နှစ်နှစ်ကျော်ကဒေါအောင်ဆန်းစုကြည်အစိုးရကိုစစ်တပ်ကဖြုတ်ချပြီးသဘောထားကွဲလွဲမှုတွေကိုတွေးထွက်တန်ရုံနှိမ်နှင်းမှုများပြုလုပ်ပြီးနောက်ပိုင်းပြင်းထန်တဲ့မတည်ငြိမ်မှုများနဲ့ရုပ်ပြက်ဆင်းပြက်အကျက်အတဲအတွင်ကြာရောက်နေခဲ့ပါတယ်အာဆီယံဟာလက်တွေ့မှာပါတဲ့အပြောတတ်တဲ့အဖွဲ့အစည်းအဖြစ်ကာလတာရှည်ရှုံချခံခဲ့ရပြီးအကျက်အတဲကိုဖြည့်ရှင်းဖို့တန်တမန်ရေးရာကြိုးပမ်းမှုများအတွက်အဖွဲ့အစည်းအတွင်သဘောထားကွဲလွဲနေခဲ့ပါတယ်ကိုဗစ်ကရောဂါကာလအတွင်းနေရက်ပြန်ပေါ်ရေးကေဆေးရေးလေကြောင်းပြန်တမ်းမှုအတွက်အကျင့်ပြတ်ချစားမှုနဲ့ဗီယက်နမ်မှာအရာရှိ90ကျော်ကိုဇူလိုင်လ17ရက်အင်္ဂါနေ့ကရုံးတင်စစ်ဆေးခဲ့ပြီးအကြီးတန်းဝန်ကြီးအများအပြားကိုတာဝန်မှရက်ဆဲခဲ့ပါတယ်ဒီကိစ္စဟာဒီနေ့အစောပိုင်းကတမ်တောက်ငူရင်ရှန်ဖူကိုရုတ်တရက်နှုတ်ထွက်စေခဲ့တဲ့အဂတိလိုက်စားမှုတိုက်ဖျက်ရေးစီမံချက်ရဲ့တစိ့တစ်ပိုင်းဖြစ်ပြီးနိုင်ငံရေးအပြောင်းအလဲများအပေါ်အလေးအနက်ထားကင်တွင်နေတဲ့ကွန်မြူနီနိုင်ငံမှာမကြုံစဘူးလှုပ်ရှားမှုတစ်ခုဖြစ်ပါတယ်။အင်္ဂါနေ့အစောပိုင်းမှာယူနီဖောင်းဝယ်ရဲတွေကဟန်နွိုင်းမြို့လယ်ရှိတရားရုံးတစ်ခုစီကိုမြန်တပုံးဆွတ်ထားတဲ့တရားခံတွေခေါ်ထုတ်လာတဲ့ပုံတွေကိုဒေတာရင်းမီဒီယာတွေမှာဖော်ပြခဲ့ပါတယ်။တရားစွဲဆိုခံရသူတွေထဲမှာဟန်နွိုင်းလက်ထောက်မြို့တော်ဝန်ဟောင်းချူရှန်ဒွန်တန်နဲ့ဂျပန်နိုင်ငံဆိုင်ရာဗီယက်နမ်တန်အမတ်ဟောင်းဝူဟွန်နန်တို့ကိုကွင်းဆက်အမှုများလိုက်ရန်အတွက်တဦးလျင်ဒေါ်လာ 9,000 ကျွဲစီနိုင်ငံတော်ကိုပေးဆောင်စေခဲ့ကြောင်းနိုင်ငံပိုင်သတင်း website VN Express ကပြောကြားခဲ့ပါတယ်။နိုင်ငံပိုင်သတင်းစာ Tanian ရဲ့တနင်္လာနေ့ကအစီရင်ခံစာအရလက်ပေးလက်ယူမှုစုစုပေါင်းပမာဏဟာ American Dollar 6.5 သန်းရှိတယ်လို့ဆိုပါတယ်။ကိုလိုရီမောင်တင်ဆက်တဲ့နိုင်ငံတကာသတင်းတွေကိုနားဆင်ကြကြရတာပါဆက်လက်ပြီးတော့ပြည်တွင်းသတင်းလွှာတွေကိုနားဆင်ရမှာပါကင်းပြည်နယ်တန်တောင်ကြီးမြို့နယ်မှာရှိတဲ့ရာဒိုစစ်ကောင်စီစကန်ကို KNLA PDF ပူးပေါင်းတပ်ဖွဲ့ကတိုက်ခိုက်ခဲ့ရမှာတိုက်ပွဲအပြင်းထန်ဖြစ်ပွားခဲ့ပြီးစစ်ကောင်စီကလေကြောင်းအသုံးပြုတိုက်ခိုက်ခဲ့တယ်လို့ KNLA တပ်မှနေ့ကပြောပါတယ်တန်တောင်ကြီးမြို့နယ်တောင်ကူလိပ်သူလွိုက်ကောကာလန်နီမှာရှိတဲ့ရာဒိုကြီးရွာစစ်ကောင်စီစကန်ကိုကင်းအမျိုးသားလူမျိုးရေးတပ်မတော် KNLA နဲ့ PDF ပူးပေါင်းတပ်ဖွဲ့ကဇူလိုင်လ17ရက်နေ့မနက်9:00လောက်မှာစတင်တိုက်ခိုက်ခဲ့တယ်လို့ KNLA တပ်မှနေသတင်းရင်းမြစ်တူကမျိုးစိမကိုပြောပါရယ်တိုက်ပွဲတွင်စစ်ကောင်စီဘက်ကထိခိုက်မှုစဉ်အတိအကျစုံစမ်းနေစေဖြစ်ပြီး KNLA PDF ပူးပေါင်းတပ်ဖွဲ့ဘက်ကရဲဘော်တူကြာဆုံးပြီး3ဦးဒဏ်ရာရခဲ့ပါရယ်ဒါ့အပြင်တိုက်ပွဲဖြစ်ပွားနေချိန်တွင်စစ်ကောင်စီရဲ့တောင်ကူလီတက်စကန်ကနေတိုက်လျင်3စီးနဲ့ရာဒူကြီးရွာဝါတော့ခုကြီးရွာကလေထကြီးရွာပရဆိုကြီးရွာတွေကိုဘုံကျဲတိုက်ခိုက်ခဲ့တယ်လို့ KNLA ကနောက်ထပ်သတင်းရင်းမြစ်တူကပြောပါရယ်အဲ့ဒီလိုဘုံကျဲတိုက်ခိုက်မှုကြောင့်နေရင်တချို့မီးလောင်ပျက်စီးခဲ့ပြီးဒေသခံတွေထွက်ပြေးတိမ်းရှောင်နေရပါတယ်။ပြီးခဲ့တဲ့ဂျွန်လကလည်းတန်တောင်ကြီးမြို့နယ်လိပ်သူမြို့နယ်တောင်ကူလိပ်သူကာလန်ဘီမှာရှိတဲ့ကြောက်လုံးကြီးစစ်ကောင်စီစခန်းကိုတပ်မှနေ KNLA တရင်ငါနဲ့ PDF ဖူးပေါင်းတပ်ဖွဲ့တွေက၃ချိန်တိုင်တိုင်တွားရောက်တိုက်ခဲ့ပါတယ်။အဲ့ဒီတိုက်ခိုက်မှုမှာစစ်ကောင်စီတပ်သား10ဦးထပ်မံနဲ့တိုက်ဆုံးခဲ့ပြီး3ဦးထိခိုက်ဒဏ်ရာရခဲ့တယ်လို့ KNLA ကသတင်းထုတ်ပြန်ခဲ့ပါတယ်ခင်ဗျာ။ထိုင်းနိုင်ငံအလဲပိုင်းအန်ထောင်ခရိုင်ကကျောင်းတစ်ကျောင်းမှာမြန်မာရွှေပြောင်းကလေးငယ်ကျောင်းသားကျောင်းသူ126ယောက်ကိုထိုင်းအနာပိုင်းတွေကဗန်စီပီနေရပြန်ပို့ဖို့လှုံ့ဆော်နေပါတယ်။ဒီလိုထိုင်းနိုင်ငံကနေမြန်မာနိုင်ငံကိုပြန်ပို့ခံရမယ့်ကလေးတွေတက်မျိုးသားညွန်ရေးအစိုးရကစောင့်ကြည့်ဆောင်ရွက်နေရလို့သိရပါတယ်။မျိုးသားညွန်ရေးအစိုးရပြည်ထောင်စုဝန်ကြီးချုပ်ရုံပြောရေးဆိုခွင့်ရှိသူဦးနေဖုံးလက်ကတော့ NUG အနေနဲ့သက်ဆိုင်ရာလူမှုအဖွဲ့အစည်းတွေနဲ့ချိတ်ဆက်ပြီးတက်နိုင်သမျှပူးပေါင်းဆောင်ရွက်နေရလို့ဆိုပါတယ်။ဟို NUG အနေနဲ့တော့လေဒီ MOFA တို့နိုင်ငံရေးဝန်ကြီးဌာနတို့လို့သမဝန်ကြီးဌာနတို့အနေနဲ့တော့ဟိုတက်ဆိုင်ရာအာ
လူမှုခြေပြုအဖွဲ့အစည်းတွေနဲ့ချိတ်ဆက်ပြီးတော့ကျွန်တော်တို့တတ်နိုင်သမျှဒါပူးပေါင်းဆောင်ရွက်နေတာရှိပါတယ်ဒီကိစ္စကိုအမြဲမပြတ်လဲအဲတရင်ထောက်လန်းပြီးတော့ဗောနော်လိုရရှိရချက်လက်တွေပေါ်မူတည်ပြီးတော့လောက်ကင်ဆောင်ရွက်လို့ရသမျှတော့ဒါလောက်ကင်ဆောင်ရွက်ပေးနေပါတယ်ကျမုခင်ရမယ်ကလေးငယ်တွေဟာစစ်အာဏာသိမ်းမှုကြောင့်တပြေးတင်းရှောင်လာသူတွေရဲ့ကလေးငယ်တွေမဟုတ်ကြောင်း NUG ကအတည်ပြုပါတယ်။ပြီးခဲ့2019ခုနှစ်ကလည်းမြမရွှေပြောင်းကျောင်းသားကျောင်းသူတထောင်ကျော်တက်ရောက်နေတဲ့ထိုင်းမြန်မာနယ်စပ်ရနောင်းမြို့မှာရှိတဲ့ရွှေပြောင်းစာတင်ကျောင်းတစ်ကျောင်းကဆရာဆရာမတွေကိုထိုင်းအာဏာပိုင်တွေကမြမနိုင်ငံကိုပြန်ပို့ခဲ့ပူပါတယ်။အဲ့ဒီတုန်းကမြမလုပ်သားတွေထိုင်းနိုင်ငံအတွင်းမှာဆရာဆရာမလုပ်ပိုင်ခွင့်မရှိလို့ဖမ်းဆီးတဲ့သဘောဖြစ်ပြီးအခုလိုကလေးတွေကြောင်းတက်လို့ဖမ်းနေဆိုတာနဲ့ပုံစံချင်းကွာတယ်လို့ထိုင်းနိုင်ငံရှိမြန်မာရွှေပြောင်းကလေးများရေးဆောင်ရွက်ပေးနေတဲ့ပညာရေးနဲ့ဖွံ့ဖြိုးတိုးတက်ရေးဖောင်ဒေးရှင်းမှအမှုဆောင်ဒါရိုက်တာဆရာဦးထူးချစ်ကပြောပါတယ်။အဲ့တော့တော့တို့ကဒီကလေးတွေကိုဟိုကမပြောဘူးပေါ့ကျွန်တော်ပြောချင်တယ်ကလေးတွေကတော့ကြောင်းတက်လို့ရတယ်ဒါပေမဲ့အစွားပြောတဲ့ဥပဒေတစ်ခုရှိတယ်အလုပ်သမားတွေကမြန်မာအလုပ်သမားတွေကထိုင်းနိုင်ငံမှာတရားဝင်ဆရာဆရာမှလုပ်လို့မရဘူးအဲ့လိုမျိုးကြောင်းတွေမှာနောက်တစ်ခုကအဲ့ဒီရဲ့ကြောင်းတွေကဘယ်လောက်ထိတရားဝင်မှုမပုံတင်ထားတာရှိလေဒါဆိုလိုချင်တာကကျွန်တော်တို့ဆိုတော့ပုံစံလဲကွာနိုင်တယ်အဲ့တုန်းကတော့ဖမ်းတဲ့ပုံစံမျိုးပေါ့နော်အခုကျတော့ဒီလူမျိုးဟာတော့ပထမဦးဆုံးလို့ပြောရတဲ့ထိုင်းနိုင်ငံမှာစာတင်ကြောင်းမှုပြုလုပ်ဖို့အတွက်စာတင်ကြောင်းရောဆရာဆရာမတွေပါတရားဝင်မှုရရှိရေးကလည်းရေးပါတဲ့အချက်ဖြစ်တယ်လို့ဦးထူးချစ်ကထောက်ပြပါတယ်အခုလိုကလေးတွေကိုဖမ်းပြီးတော့ပြန်ပို့ဖို့လုပ်တာကကလေးတရားကျော်ရဲ့ကိစ္စမျိုးတာမဟုတ်တော့ဘဲချွေပြောင်းကြောင်းတွေအတွက်အစိုးရရတဲ့အနေအထားဖြစ်လို့မြန်မာရွှေပြောင်းကလေးတွေရေဆောင်ရွက်သူတွေနဲ့အရက်ဖွဲ့အဖွဲ့စည်းတွေကထိုင်းအနာပိုင်တွေကိုမေးခွန်းထုတ်နေကြပါတယ်။ထိုင်းအနာပိုင်တွေရဲ့လုပ်ရဟာကုလသမဂ္ဂရဲ့ကလေးတငယ်ဆိုင်ရာပြဋ္ဌာန်းချက်တွေမှာပါတဲ့ကလေးငယ်တွေရဲ့နေရာမရွေလွတ်လပ်စွာပညာသင်ကြားခွင့်ကိုချိုးဖောက်ရာကျပြီးထိုင်းနိုင်ငံရဲ့2005ခုနှစ်ကအတည်ပြုထားတဲ့ပညာရေးသည်အားလုံးအတွက်ဖြစ်ရမယ်ဆိုတဲ့ဥပဒေနဲ့လည်းကိုင်းညီမှုမရှိဘူးလို့အရက်ဖွဲ့အဖွဲ့တွေကထောက်ပြကြပါတယ်။မြန်မာရွှေပြောင်းလို့သာအများဆုံးရှိနေတဲ့ထိုင်းနိုင်ငံမှာမိဘတွေနောက်လိုက်ရင်ထိုင်းနိုင်ငံမှာရှိတဲ့စာသင်ကျောင်းတွေမှာပညာသင်ခွင့်ရဖို့ကြိုးစားနေကြတဲ့ကလေးငယ်တွေဟာရခိုင်နယ်ကအများပြားရှိနေပါတယ်။ထိုင်းမြန်မာနယ်စပ်မဲဆောက်မြို့မှာအများဆုံးဖြစ်ပြီးရနောင်းမြို့မဟာချိုင်ဒေသဖန်ကာဒေသတွေမှာလည်းရှိနေကြတယ်လို့သိရပါတယ်။2021ခုနှစ်ဆီယနာသိမ်းပြီးတဲ့နောက်မှာနိုင်ငံတွင်းစစ်ရေးပဋိပက္ခတွေဖြစ်ပွားတာနဲ့ဖက်စည်းခံရမယ့်အရေးတွေကြောင့်ထပ်ပြေးကြရသူတွေရဲ့ကလေးငယ်တွေလည်းပါဝင်ပါတယ်။ဒီလိုထပ်ပြေးတင်းချောင်ရသူတွေဟာထိုင်းနိုင်ငံမှာအများပြားရှိနေတာပါ။ဒီကလေးငယ်တွေဟာလည်းရွှေပြောင်းကျောင်းတွေမှာဆက်သွယ်တက်ရောက်ကြတာကြောင့်အနာသိန်းကာလနှစ်နှစ်ကျော်တွင်ကျောင်းသားနှစ်ဆလောက်တက်လာတယ်လို့သိရပါတယ်။ဆရာနာသိမ်းမှုဖြစ်စဉ်တွေကြောင့်ထပ်ပြေးလာတဲ့ကလေးတွေကိုဖန်စီပီပြန်ပို့တဲ့ဖြစ်စဉ်မျိုးမရှိသေးဘူးလို့ NUG ထံကသိရပါတယ်။ပြန်ပို့ခံရပါကလည်းစစ်ကောင်စီလက်ထဲမရောက်အောင်ပုံစံမျိုးစုံနဲ့အကောင်းဆုံးဆောင်ရွက်သွားမယ်လို့ NUG ကအသိပေးထားပါတယ်ခင်ဗျာ။ဆိုရှင်လည်းကျွန်တော်တို့ NUG အနေနဲ့ကတော့ဒီလိုကိစ္စမျိုးမပေါ်ပေါက်အောင်ပေါ့နော်။ဒါတက်နိုင်တယ်များကျွန်တော်တို့ရှိတဲ့လမ်းကြောင်းတွေကနေပြီးတော့ဆက်ဆက်ဆောင်ရွက်ပြီးတော့ဒီလိုကျန်ပါစီဖို့တက်တဲ့ကိုပြန်အပ်တဲ့ပိစာမျိုးမဖြစ်အောင်တော့ဒါအကောင်းဆုံးဒါကြိုးစားဆောင်ရွက်တော့မှာဖြစ်ပါတယ်ဗျာ။နောက်ဆုံးရသတင်းအနေနဲ့သတင်းလာတွေကိုနားဆင်ခင်ရပြီးတဲ့နောက်အခုဆက်လက်ပြီးဒီကနေ့ညနေ9နာရီထိနောက်ဆုံးရရွှေစင်းတို့ငွေစင်းနှုတ်နဲ့ကုန်စင်းနှုတ်တွေကိုမမေသူကပြပြပေးသွားမှာပါ။ဒီနေ့အတွက်နောက်ဆုံးရငွေလဲလှယ်နှုန်းတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီသတ်မှတ်စေ2100ကျပ်ပြည်ပရောင်လုံသားလားစာနှုန်း2890ကျပ်ပြင်ပပေါက်စေ3056ကျပ်စင်ကာပူဒေါ်လာကိုစစ်ကောင်စီသတ်မှတ်စေ1564ကျပ်ပြည်ပရောင်လုံသားလားစာနှုန်း2161ကျပ်ပြင်ပပေါက်စေ2305ကျပ်ဥရောပတရူရိုကိုစစ်ကောင်စီသတ်မှတ်စေ2310ကျပ်ပြည်ပရောင်လုံသားလားစာနှုန်း3190ကျပ်ပြင်ပပေါက်စေ3410ကျပ်ထိုင်းတပတ်ကိုစစ်ကောင်စီသတ်မှတ်စေ 60.29 ကျပ်ပြင်ပပေါက်စေ89ကျပ်မလေးရှားဒရင်းခစ်ကိုစစ်ကောင်စီသတ်မှတ်စေ 450.35 ကျပ်ပြင်ပပေါက်ဈေး662ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါငွေလဲလှယ်နှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်။နောက်ဆုံးရပြည်ရင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေဈေးတစ်ချက်သားကိုစကောင်းစီသတ်မှတ်ဈေး22,600ကျပ်ရွှေကုန်းတဲ့အသင်းသတ်မှတ်ဈေး22,600ကျပ်ပြင်ပပေါက်ဈေး33,900ကျပ်15ပဲ့ရီတစ်ချက်သားကိုစကောင်စီသတ်မှတ်ဈေး233,483ကျပ်
ရွှေကုန်းတဲ့အတင်းသက်မဲ့စေ23,3483ချက်ပြင်ပပေါက်စေ29,800ချက်ပေါက်စေရှိပါတယ်။ဖော်ပြပါရွှေဈေးနှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်။နောက်ဆုံးရရန်ကုန်73စီဈေးနှုန်းတွေကတော့ဒီဇယ်1လီတာကို2050ကျပ်ပရီမီယံဒီဇယ်1လီတာကို2030ကျပ်အောက်တိန်92 1လီတာကို2020ကျပ်အောက်တိန်95 1လီတာကို2135ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါဈေးနှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်နောက်ဆုံးရစားအုံးစီဈေးနှုန်းတွေကတော့စားအုံးစီတပိတ်တာကိုစကောင်စီတက်မဲ့ဈေး4,950ကျပ်ပြင်ပပေါက်ဈေးမှာတော့9,000ကျပ်ကနေ1,000ဝန်းကျင်ကြားဈေးပေါက်နေပါတယ်အခုဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်ရှင်မြစီမရေဒီယိုကမြန်မာပြည်သူတွေအတွက်ထောက်လွှင့်တင်ဆက်ပေးလျက်ရှိပါတယ်ကျမတို့ရဲ့မြစိမရေဒီယိုကိုနေ့စဉ်ည6နာရီခွဲကနေ9နာရီခွဲအထိလိုင်းဒိုမီတာ73မီတာ21.1 MHz ကနေပြီးတော့ဖမ်းယူနိုင်စင်နိုင်ပါပြီ趣味性、ငွေစည်းနဲ့ကုန်စည်နှုန်းတွေကိုမမေသူကပြပြပေးသွားခဲ့တာပါ။နောက်ထပ်အဆီဇင်တစ်ခုအနေနဲ့ဒီကနေ့ရဲ့သတင်းသုံးသပ်ချက်အဆီဇင်ကိုကိုလင်းထက်ကပြပြပေးသွားမှာဖြစ်ပါတယ်။ဟုတ်ကဲ့ပါ။ဒီနေ့ရဲ့သတင်းသုံးသပ်ချက်အနေနဲ့မြမအရေးနိုင်ငံတကာကလက်နေရေးနေတာကိုအာဆီယံကချိန်နဲ့ဖျက်နေရလားဆိုတဲ့ခေါင်းစဉ်နဲ့ပြောပြပြီးမှာပဲဖြစ်ပါတယ်။အချိန်20မြောက်အာဆီယံလီဒါဦးစီးချုပ်မြန်ညီလာခံကိုအခုနှစ်နိုဝင်ဘာမှာမြန်မာနိုင်ငံကအလဲကျအင်ရှင်နိုင်ငံအဖြစ်လက်ခံကျင်းပမယ်လို့သိရပါတယ်။လာအောင်နိုင်ငံလွန်ပရာဗန်မြို့မှာပြီးခဲ့တဲ့နှစ်ကကျင်းပခဲ့တဲ့19ချိန်မြောက်အာဆီယံလီဒါဦးစီးချုပ်များညီလာခံမှာမြန်မာစစ်တပ်ကဗိုလ်ချုပ်ကြီးထွန်းအောင်ကို20ချိန်မြောက်အာဆီယံလီဒါဦးစီးချုပ်များညီလာခံရဲ့သဘာပတိအဖြစ်လာအိုလီဒါဦးစီးချုပ်ကလွှဲပြောင်းပေးရခဲ့တာဖြစ်ပါတယ်။အာဆီယံလီဒါဦးစီးချုပ်များညီလာခံတဘာပတိအဖြစ်မြန်မာစစ်တပ်ကလီဒါဦးစီးချုပ်ကိုခန့်အပ်တာနဲ့ပတ်သက်လို့ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလူ့အခွင့်အရေးအထူးကိုယ်စားလှယ်တွန်အင်ဒရူးကအပြင်းအထန်ဝေဖန်ရှုတ်ချလိုက်ပါတယ်မြန်မာစစ်ကောင်စီလီဒါဦးစီးချုပ်ထွန်းအောင်ဟာအမေရိကန်ပြည်ထောင်စု UK ကနေဒါနဲ့ဥရောပသမဂ္ဂနိုင်ငံတွေကအရေးယူပိတ်ဆို့မှုချမှတ်ခံရသူဖြစ်ပါတယ်မြန်မာစစ်ကောင်စီရဲ့လီဒါဟာအရက်သားပြည်သူတွေအပေါ်မှာအရက်ဖက်စစ်ဖက်မခွဲခြားဘဲလီဒါကနေရဲဆက်ဆက်တိုက်ခိုက်နေတဲ့အတွက်လီဒါဦးစီးချုပ်ထွန်းအောင်နေနဲ့ဒီဖြစ်ရတွေရဲ့အဓိကတာဝန်ယူရမယ့်တရားခံလည်းဖြစ်ပါတယ်။အာဆီယံအနေနဲ့ဒီလိုပြည်သူတွေအပေါ်မှာရဲရဲဆက်ဆက်တပ်ဖြတ်နေတဲ့အဓိကတရားခံကိုအာဆီယံလီဒါဦးစီးချုပ်ညီလာခံရဲ့အလှည့်ကျသဘာပတိအဖြစ်နေရာပေးတာဟာစစ်ကောင်စီကျူးလွန်နေတဲ့ရာဇဝတ်မှုတွေမှာကျန်ရပါဖြစ်ချင်တာလားဆိုတဲ့မိကုံးနေလဲထွက်ပေါ်နေပါတယ်။အာဆီယံရဲ့ဘုံသဘောတူညီချက်တွေကိုပြတ်ကွက်တဲ့စစ်ကောင်စီကိုအာဆီယံကထိပ်သီးအစည်းအဝေးတွေမှာတက်ရောက်ခွင့်ပိတ်ပင်ထားပေမဲ့တခြားတခြားသောအာဆီယံအစည်းအဝေးတွေကိုတော့ဆက်လက်တက်ရောက်ခွင့်ပေးထားဆဲပဲဖြစ်ပါတယ်။ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်တွန်အင်ဒရူးကတော့ဒါကိုလုံးဝလက်မခံနိုင်တဲ့အကြောင်းအာဆီယံရဲ့ဘလို့အစည်းအဝေးတွေမှာမှမြန်မာစစ်ကောင်စီခေါင်းဆောင်တွေကိုနေရာပေးတက်ရောက်ခွင့်ပေးတာမျိုးမလုပ်တင်ကြောင်းပြောဆိုလိုက်ပါတယ်။အခုချိန်ထိရာဇဝတ်မှုတွေကျူးလွန်နေတဲ့မြန်မာစစ်ခေါင်းဆောင်တွေဟာတစ်ချိန်မှာသူတို့ကျူးလွန်ခဲ့တဲ့စစ်ရာဇဝတ်မှုတွေနဲ့လူသားမျိုးနွယ်အပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေအတွက်မဖြစ်မနေပြစ်ဒဏ်စီရင်ခံရမယ့်သူတွေဖြစ်တယ်လို့လည်းသူကဆိုပါတယ်။ဆလဘီတိုမင်ဒူးကမြန်မာစစ်တပ်ကိုလေရင်စီထောက်ပံ့ပေးနေတဲ့ကုမ္ပဏီတွေကိုနိုင်ငံတကာကအရေးယူမှုတွေစတင်လှုပ်ဆောင်နေတဲ့အချိန်မှာအာဆီယံကလီဒါဦးစီးချုပ်ထွန်းအောင်ကိုအာဆီယံလီဒါဦးစီးချုပ်များညီလာခံတဘာပတိခန့်လိုက်တာဖြစ်တဲ့အတွက်အာဆီယံအနေနဲ့မြန်မာအကြမ်းဖက်စစ်တပ်ကိုနိုင်ငံရေးဆိုင်ရာတရားဝင်ခွင့်ပေးရလိုက်တာဖြစ်တဲ့အတွက်မြန်မာစစ်တပ်အနေနဲ့ရာဇဝတ်မှုတွေဆက်လက်ကျူးလွန်နေအောင်တည်တည်ကြီးနဲ့ကူညီဆောင်ရွက်ပေးတာလည်းဖြစ်တယ်လို့ဝေဖန်ပြောဆိုလိုက်ပါတယ်ဒါပေမဲ့အာဆီယံကတော့ဒီအစည်းအဝေးတွေဟာကျွမ်းကျင်သူအဆင့်အစည်းအဝေးတွေသာဖြစ်ပြီးအာဆီယံအဆင့်မြင့်အစည်းအဝေးတွေမှာမြန်မာနိုင်ငံကနိုင်ငံရေးအဆင့်ပုံကိုယ်တွေပါဝင်တက်ရောက်ဖို့ခွင့်မပြုဘူးဆိုတဲ့တားမြစ်ချက်ကိုမဖောက်ဖျက်ဘူးလို့ခုခံပြောဆိုလို့ရှိပါတယ်
ဘလိုပဲဖြစ်ဖြစ်အာဆီယံလီဒါဦးစီးချုပ်အစည်းအဝေးရဲ့တဘာပတိအဖြစ်မြန်မာစစ်ကောင်စီလီဒါဦးစီးချုပ်ကိုခန့်လိုက်တဲ့အတွက်လာမယ့်နှစ်တစ်နှစ်လုံးမှာအာဆီယံအဖွဲ့ဝင်နိုင်ငံတွေရဲ့လီဒါဦးစီးချုပ်တွေကိုအစည်းအဝေးတွေခေါ်ယူကျင်းပခွင့်နဲ့ဒေသတွင်းလီဒါဆိုင်ရာပူးပေါင်းဆောင်ရွက်ရေးတွေကိုကြီးကြပ်ကုတ်ကဲခွင့်ရရှိသွားမှာပဲဖြစ်ပါတယ်ဒီတဲ့ဦးစီးချုပ်များညီလာခံအပါအဝင်အာဆီယံရဲ့အစည်းအဝေးတွေမှာစစ်ကောင်စီကိုနေရာပေးဖိတ်ခေါ်တာဟာပြည်သူတွေအပေါ်မှာစစ်ကောင်စီကျူးလွန်နေတဲ့ရာဇဝတ်မှုတွေကိုပုံမို့အတင့်ရဲစေမှာဖြစ်သလိုနိုင်ငံတကာကဖြစ်စေချင်နေတဲ့မြမအကျက်တဲ့ပြည်လဲရေးဆိုတဲ့ကိစ္စပုံမို့ခက်ခဲသွားနိုင်ပါတယ်မြမစစ်ကောင်စီရဲ့လီဒါဦးစီးချုပ်ကိုသဘာပတိအဖြစ်လွှဲပြောင်းပေးအပ်လိုက်တာဟာအာဆီယံအနေနဲ့မြန်မာပြည်သူတွေလူလားချက်ကိုလုံးဝစန့်ကျင်ရာရောက်တယ်လို့တခိုးကိုတယူးကန်းလိုက်တယ်လို့ပါပဲ။ရာဇဝတ်မှုတွေဇက်တိုက်ကျူးလွန်နေတဲ့မြန်မာစစ်ကောင်စီကိုအာဆီယံကနေရာပေးဆက်ဆံတာဟာမြန်မာအရေးပြည်လဲစေဖို့မြန်မာပြည်သူတွေကိုကူညီပေးနေတဲ့နိုင်ငံတွေကလက်နဲ့ရေးနေတာကိုအာဆီယံကချိန်နဲ့ဖျက်နေတာလားဆိုတဲ့မေးခွန်းထုတ်ရမှာပဲဖြစ်ကြောင်းဖော်ပြပေးလိုက်ရပါတယ်ခင်ဗျာ။မြစီမရေဒီယိုရဲ့သတင်းတောက်တဲ့ချက်အစီအစဉ်ကိုကိုလင်းထက်ကပြပြပေးသွားခဲ့တာပါ။အခုကတော့အပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့မြစီမရေဒီယိုနဲ့သကောအွန်လိုင်းမဂဇင်းတို့ပူးပေါင်းတင်ဆက်ထားတဲ့တလိုင်းအနှစ်ပညာကဏ္ဍအစီအစဉ်ကိုကြားကြရမှာပါ။နောက်ဆက်ပါရှင်။မင်္ဂလာပါရှင်။မြစီမသတင်းဌာနနဲ့သကောခေါ်တဲ့အွန်လိုင်းမဂဇင်းတို့ပူးပေါင်းတင်ဆက်တဲ့လူဟောတဲ့အမှုပညာကဏ္ဍကကျေစုပါမယ်။ဒီတစ်ပတ်မှာကြပြနှစ်ပုံနဲ့တေယောဇာတစ်ပုတ်တို့ကိုတင်ဆက်ပေးဖို့ရွေးချယ်ထားပါတယ်။ပထမဆုံးကြပြတစ်ပုတ်ကိုနားဆင်အောင်ပါ။ကြပြဆရာမောင်မိုးကြီးရဲ့လူပြန်ဖြစ်ရအောင်ပဲဟေ့ဆိုရဲကြပြကိုကြပြဆရာကိုယ်တိုင်ခံစားရစ်ဆိုထားတာနားဆင်ပါရှင်။လူပြန်ဖြစ်ရအောင်ပဲဟေ့မမွေပျောက်ရှသွားတဲ့လူမမာလူနာရဲ့ဝင်သက်ထွက်သက်ကအနာကတ်တယ်ဟာအနာကတ်တယ်အခုတော့ဒင်းဟာလှဲတန်းမှလည်းမရှိ26ဘီလမ်းမှလည်းမရှိကြောက်ကာမှလည်းမရှိချယ်ရီဘင်တန်းမှလည်းမရှိဖန်ခါမြေလမ်းမှလည်းမရှိအထက်မှလည်းမရှိအောက်မှလည်းမရှိပတ်ချလည်းမရှိလူလုံနေရခြင်းလူဖြစ်ရခြင်းလူလိုတွေဆူတောင်းရင်းလူညွန်တုံးသွားခဲ့ရတဲ့အချိုးကွေးကတစောက်ကန်းလာပြီးဖြတ်တိုက်သွားတယ်နော်ဟာကရဲဟင်ကနေပြေးလိုက်ရကြောက်လိုက်ရငါတို့မှဖြတ်တန်းရတာတွေကကွာရှဲလိုတန်းတယောတန်းဂန္ဓဝင်ဂီတတချင်းကြီးမဟာတွေထုံးပေါက်ရမယ့်အုံနောက်တွေပွင့်ထွက်ကုန်ပါပြီကွာပွင့်ထွက်ကုန်ပါပြီခေါင်းတွေရောကွာရင်ဘတ်တွေရောကွာပီကာဆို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 သုံးငါးပြန်ထုံးပေါက်မဲ့လက်လဲလက်ထိတ်နဲ့ခြေချင်းနဲ့အပြာဝပြေးလိုက်ရကြောက်လိုက်ရငါတို့မှလည်းကွာလမ်းပေါ်မှာပွားစားကျတွေးနဲ့ရေးတွေးနဲ့ရင်းနဲ့ခြေလမ်းနေဘယ်ုံများလဲကွာလမ်းမှာရှိပါမလားလမ်းမှာရှိပါမလားကွာတွေးတယ်ကွာတွေးတွေခဏအမောင်ကျသွားတယ်ပြန်ဆက်တဲ့အခန်းဟိတ်ကဲစူလဲတောင်းရင်ရှေ့လဲချီရင်ကျိန်စာလဲတက်ရင်ပဲကွာဘတော်မှလည်းမမေ့ဘူးဘတော်မှလည်းခွင့်မလုပ်ဘူးတနက်ကင်တော့စိတ်ဖိစီးရတာပဲဘာနေနေကွာအာနာရှင်ကိုနှိတ်ကိုရရင်ဖိစီးလဲတန်တယ်ပြစ်ခွင့်ရရင်ပြစ်တာပြစ်ဒါပေမဲ့မဖြုံးဒီနေကဲအားရပါရဆိုជីတတော်ခွေးတော်ជីတတော်ပြီးတော့မှဂီတာပဲကင်ကင် DJ ပဲပုတ်ပုတ်ကွာဘီယာတောက်တောက်လက်ဖက်ရည်ဆိုင်ထိုင်ထိုင်ကွာအိုးလူပြန်ဖြစ်ရမယ်ဟင်ดาวรอมามาပြောပါအသားကြီးอ่ะလူပြန်ဖြစ်ရမယ်ဟဲ့လူပြန်ဖြစ်ရမယ်โอ้ငါအနာဂတ်ကိုပြန်ရှူရှာရုံးမယ်ဟုတ်တယ်လွယ်လွယ်နဲ့မသေးပါဘူးဟာမကြခင်ပြန်ကြမ်းမာလာတဲ့အခါဖိုးတက်ပြင်းကဖွင့်ချအောင်မယ်나ကြီးအတိတ်နဲ့ဖိုးထိုးပုံလောင်းခဲ့တဲ့အနာဂတ်ယုံလုံးကိုပေါ့အေးငါကမိုးဆက်ငါကပီကာဆိုနေငါဘက်နေငါဒါလီ तू ကရှိုပင် तू ကမန်ချငါတို့ကြီးကြီးကျယ်ကျယ်ကိုလူဖြစ်ရအောင်ပဲဟဲ့သေးကြတာပေါ့လွယ်လွယ်နဲ့တော့မသေးပါဘူးဟာငါအနာဂတ်ကိုပြန်ရှူရှာရုံးပဲငါတို့ကြီးကြီးကျယ်ကျယ်ကိုလူဖြစ်ရအောင်ပဲဗျာဆရာမမိုးကြီးရဲ့လူပြန်ဖြစ်ရအောင်ပဲဟဲ့ဆိုရဲကြပြကိုက
ခပြားဆရာကိုရိုင်းခန်းစားရေးဆိုထားတာနားဆင်ကြရပြီလေနော်အခုတခါတေယောစာကိုနားဆင်ရအောင်ပါငါးမျိုးဆောင်မင်းထိတ်ကောင်ကြီးတဲ့ Hostage Politics Media နိုင်ငံရေးဆိုတဲ့တေယောစာကိုမြင့်ထောင်ကရုပ်ဖတ်ထားပါတယ်Hostage politics သို့မဟုတ်ရေရာနိုင်ငံရေးရေးသားသူငါမြင်ဆောင်မင်းထိတ်ခေါင်းအချင်းသား6ထောင်ပြန်လွတ်လိုက်ပြီတဲ့ကပ္ပယာကြီးဦးထုံကမြောက်မီယန်မာတရင်စာကိုကန်ရင်းအာမေဒိတ်တန်ပြုတ်လိုက်ရာရင်းနှွေးချမ်းပူပူကိုတဖူးဖူးမှုတ်တော့နေသောဟိုထိတ်ခေါင်းကမျက်ခုံးတစ်ဖက်ကိုဆက်ခနဲပင့်လိုက်ရင်းဟာဒီကပ္ပယာကြီးကလည်းခက်ပါဗျာဒီသတင်းများထူးသမတ်လို့ထူးသဘဘူခေါင်းရာကိုမြအေးတို့ရွှေညဝါဆရာတော်တို့အပြင်စာရေးဆရာတွေလူရှင်တော်တွေပါလွတ်လာတာကိုပြီးတော့ရှွန်တနဲဆိုလာပါလားကပ္ပယာကြီးကသူစကားကိုခိုင်မာအောင်အချက်လက်တွေထပ်ဖြည့်အတီးပြုတ်နေစေဘိုထိတ်ခေါင်ကအကြမ်းပကံလူကိုကွာခနဲစောင့်ချလိုက်ရင်ဇီဝရဲ့အကြံပေးပုတ်ကိုရှောင်တန်နေပါဗျာကပ္ပယာကြီးကလည်းဒါများဗာဆန်းလူလဲဗျာတချို့ဆိုလွတ်ရက်ကစေကာနီနေပြီးရပိုင်းပဲလူတဲ့ဟာဘာဖြစ်ဖြစ်လှုပ်ပြီးတာဝမ်းသာရမှာပါဗျာ။ခမားတို့မလဲ။ခုဝမ်းသာလိုက်ဝမ်းနေလိုက်ငိုလိုက်ရီလိုက်နဲ့အမှန်မရှိကြပဲကိုဗျာ။ဘာမှမရှိရမှာလဲဘူခေါင်ရ။တစိတ်လောက်လင်းစမ်းပါဦး။ဒီစခါတွေကကျုပ်တို့ပြည်သူတွေကိုလူငင်းချမ်းသာခွင့်တွေအကုန်ပေးပြီးဥကုံချတော့ကျုပ်တို့ရစရာရှိတဲ့ကြွေးတွေမကြေသေးဘူးဗျာ။ဘူထိတ်ခေါင်ကအေးစားပြုတ်နေတဲ့ခရီးတွေကယူနီချမ်းတစ်ခွက်ငှက်တော့ရင်ကပ္ပယာကြီးဟာခမားလို90တန်းတယောက်အနေနဲ့1990ပါတီစုံဒီမိုကရေစီမြေကောက်ပွဲကြီးကောင်းကောင်းမှီခဲ့တာပဲမှီပါဗျာကျုပ်တို့တွေကိုယ်တိုင်ကိုယ်ကျမဲပေးခဲ့ပြီးပေါင်ပြိုကမ်းပြိုနိုင်ခဲ့သည်ဟုတ်ပါအဲတုန်းကမြေကောက်ပွဲကြီးပြီးရင်နိုင်တဲ့လူတောင်းဝန်လွှဲပြီးစစ်တမ်းရပြန်မယ်ဆိုတဲ့စစ်တပ်ဘာဆက်လုပ်တုံးဘာဆက်လုပ်တုံးဆက်ပါအောင်ဘုခေါညာပြည်သူကတိုင်းပြည်အုပ်ချုပ်ဖို့ရွေးချယ်ပေးလိုက်တဲ့ပြည်သူကိုယ်စားလှယ်တွေကိုဖမ်းဆီးတယ်ချိန်ချောက်တယ်ထောင်ချတယ်သေတဲ့အထိနှိပ်စက်တယ်ဒီလိုခဏတာနှိပ်စက်တာမဟုတ်ဘူးနော်2010အထိတချို့နီပိန်းလို့ခေါ်ခံခဲ့ရတဲ့ NLD တွေဟာဇီဝပြက်ယာရူးပြုတ်မိသားစုအဆွဲအပွားတွေပါအညိုအတေထားဒုက္ခအပေးခံလုံခြံခံကြရပြီးစခါတွေနဲ့ရင်ဆိုင်လာခဲ့တာနီပိန်းယုံမကောက်နီနီဆွေးဆွေးခွတ်တောင်းတွေးနဲ့ရင်ဆိုင်လာခဲ့တာနှစ်ပေါင်း20ဟောအခုတခါလာပြန်ပြီ2020ခုတောင်ပြိုကမ်းပြိုယူောက်ပွဲပြီးရောပြည်သူတွေကသူတို့တပ်ဖို့ညှင်းပန်းနှိပ်စက်ဖို့ကိုယ်စလဲရွေးပေးတယ်လို့လုံကြပြန်ရောကတ်အော့ဖ်ကိုသမီးမရင်းကျင့်ခံရဖို့အမေကိုယ်တိုင်ကရွေးပေးရတယ်အခက်မသိရင်အမရောဒေါ်ရောစေလုံးတစ်မျိုးလုံးမှအကျင့်ခံရတာ2008ခြေဦးကြအကြကြဘာထူးသေးလဲဖွဲ့စည်းအုပ်ချုပ်ပုံခြေကဥပဒေကြီးကိုအာဓမကျင့်တာဖဲတို့ကိုသူချိုးသူဝေသူပဲဒိုင်ကင်ပြီးမာကာတုံးနဲ့အပိုင်ရိုက်ခဲ့တာဟုတ်ပါဘူးခေါင်ရခုသူတို့လူတွေကြတော့ဝဲစိတ်တွေပေးနေလိုက်တာဇော်မဲလုံးကဇေယျကြောထင်းဝီဝီကတိဟပြန်ချီးတဲ့ပြည်သူနှလုံးသားကိုတွေးနဲ့ထွေးတယ်လို့အမေဒီတစ်ခါတော့ကပ္ပယာကြီးစကားတွေကလွတ်လှဗျာဟုတ်တယ်ကပ္ပယာကြီးကသူတို့ကပြည်သူတွေကိုလူလို့မမြင်ပဲတရိတ်ဆန်လို့သဘောထားကြတာပြည်သူအာဏာကိုဓမြတက်ယူထားပြီးအပြစ်မဲ့ပြည်သူနဲ့နိုင်ငံသည့်ထင်ရှားသူတွေကိုမလိုအပ်ဘဲဖမ်းထား UN တို့ HRW တို့ကတရားဝင်အော်တော်မှရာဇဝတ်သားတွေနဲ့နည်းနည်းချင်းရောလွတ်ပြတကိုးကြီးဖျားတွေမှာရေရာအတွက်ရောင်းတဲ့ငှက်တွေငားတွေလူသဘောထားခဲ့ကြတာဒါဆိုသူတို့လျက်ကိုဘယ်လိုပြောရမလဲဘူခေါင်ရ Hostage Politics ပြည်သူကိုတစားကန်လုတ်တဲ့ပြန်ပေးဆွဲနိုင်ငံရေးဒါမှမဟုတ်ရေရာနိုင်ငံရေးပေါ့ဗျာမာမင်းဆောင်ဒေတာဂျွာတေဝါတွင်ထိတ်ခေါင်လက်ဖက်ရည်ဆိုင်ကိုစခရီကမီးနဲ့ရှုတ်ခံရတဲ့အတွက်ဒင်းတို့ကိုလက်စားပြန်ချပြမယ်ပြောမိတဲ့အသက်40အရွယ်ဆိုင်ရှင်ကိုပုကိုဂျော်မလူငယ်များကဘိုးအဖြစ်ယာရုခံပေးလိုက်ပြီးသူ့ရဲ့ထိတ်ခေါင်လက်ဖက်ရည်ဆိုင်ကိုအစွဲပြုကဘိုးထိတ်ခေါင်ဖြစ်လာပါတယ်ဘိုးထိတ်ခေါင်နဲ့ဆွေးနွေးသွားတဲ့ကပ္ပယာကြီးဦးထုံရဲ့နာမည်ရင်းကဦးစုံပါရောင်းကြောင်ဆရာလော်မဘာတာအထိုင်းကွန်ဆာဗေးတစ်တပည့်ရင်းခတ်ထုံထုံမှုဦးစုံကဦးထုံဖြစ်သွားသူပါသူ့ကိုလူတွေကဦးထုံလို့ခေါ်ခံရတာနာကြည့်ပြီးဆရာလော်အလစ်ဓာရဲဝင်တရင်စာဖတ်ရင်းဘဟုတုတများရှာမိနေသူဖြစ်ပါတယ်
ခါမင်းဆောင်ထိတ်ခေါင်ရေးတဲ့ Hostage Politics ရေဒီယိုနိုင်ငံရေးဆိုတဲ့သတင်းစာကိုမင်းတအောင်ကပြဖတ်ထားတာနားဆင်ပေးကြတာဖြစ်ပါတယ်။မင်းစီမသတင်းဌာနနဲ့ The Go ခေါ်တဲ့ Online Magazine တို့ပူးပေါင်းတင်ဆက်တယ်။ငွေဦးခေါ်တဲ့အမှုပညာကဏ္ဍကိုဆက်လက်နားဆင်ကြရတာဖြစ်ပါတယ်ရှင်။အခုဆက်ပြီးနောက်ထပ်ကြ བྱ တပုတ်ကိုနားဆင်ရပါမယ်။ကြဗျာဆံမမြက်ရဲ့ we brother ကိုစောင့်ကြည့်ခြင်းဆိုတဲ့ကြဗျာကိုမယ်ပြည့်စုံကခံစားရွှေ့ဆိုထားပါတယ်ရှင်။နားဆင်ကြရအောင်ပါ we brother ကိုစောင့်ကြည့်ခြင်း we brother ရေအများများစောင့်ကြည့်နေလားလို့တထိတ်ထိတ်နဲ့ရေးလိုက်တာပါပဲ။အကြောင်းတရားဆိုတာဖြစ်မလာသေးရကိုတွေးပူနေတဲ့စိတ်ကိုခေါ်တာလို့တကြမင်းရဲ့ခွေးတရေပရပိုက်တဲ့ကိုယ်နဲ့မြင်ပါသွားမှဆိုရင်ကလေးမျိုးပေါ့တကယ်တော့တရားမင်းဆိုတာခမည်းတော်ကြောက်ကမြင်မှုတာမှမဟုတ်တာခစ်သစ်စကြဝဠာမင်းကြီးကခွေးတရေပရပိုက်စာဆိုရှယ်မီဒီယာပရပိုက်တွေထွင်လာကြတော့ခမည်းနမည်ကြီးကအဲ့ပရပိုက်ပေါ်အပြူးသားပေါ့ခုခမည်းတော်တော့ကြောက်တတ်နေပြီမဟုတ်လားတစ်ခေါက်လို့တော့ခမည်းနဲ့လက်ဖက်ရည်ဆိုင်ကြီးပါလေထိုင်ကျင်သားငါအသက်ကိုမင်းအမခံနိုင်လားလို့တော့ဘလာမမီးနဲ့ခုခေတ်ကကိုယ့်အသက်ကိုကိုယ်ဖင်ခုထိုင်လာတဲ့ခေတ်မတည်ပဲကြံတဲ့အသက်ကကျုပ်တို့အတွက် bonus ပဲအဲ့ဒါလို့တွေးလိုက်တော့လဲခမကြီးကဘာမှမဟုတ်တော့တယ်လို့ပါပဲတွေးရင်တော့မှအတွေးကိုစင်စာလိုက်လုတ်တတ်တဲ့မမြင်ရတဲ့ top police ကြီးကိုတွေးတွေးကြောက်တတ်တဲ့1984 Orwellian တွေကိုခောက်ထားလိုက်တော့လာမယ့်နှစ်မှာ parabite တည်ရေးမယ် the brother ရေအခုကစားပြီးခမကိုဆောင်းကြည့်နေပြီလို့သာမှတ်လိုက်တော့ကြဗျာဆံမမြင့်ရဲ့ Big Brother ကိုစောင့်ကြည့်ခြင်းဆိုရဲကြဗျာကိုမကြည့်ဆုံးကခံစားရရှိထားတာဖြစ်ပါတယ်။ဒီတစ်ပတ်တင်ဆက်ခဲ့တဲ့အမှုပညာလဲရာတွေကိုလည်းနှိမ့်ချကြလိမ့်မယ်လို့မျှော်လင့်ပါတယ်ရှင်။မီဇီမာနဲ့သကိုခေါ်တဲ့ online magazine တို့ပူးပေါင်းတင်ဆက်တယ်။မြူးခေါ်တဲ့အမှုပညာကဏ္ဍကိုအသက်ရှင်ဗုဒ္ဓဘုရားညနေ6နာရီခွဲကနေ9နာရီခွဲထိထုတ်လွှင့်နေတယ်။မီဇီမာ Radio အစီအစဉ်မှာစောင့်မျှော်ဆင်နိုင်ပါတယ်ရှင်။ဒီအစီအစဉ်နဲ့ပတ်သက်ပြီးဒေါက်တာရှင်တို့ရဲ့ဝေဖန်ကြံပြချက်တွေကိုလည်းကြိုဆိုပါရစေ။မီဇီမာရဲ့ email tv@mizima.com tv@mizima.com ကိုစာရေးသားပေးပို့နိုင်ပါလို့သကိုခေါ်တဲ့ online magazine ရဲ့ Facebook မှာလည်းဖတ်ချက်ပေးရတာနိုင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။ဝင်နိုင်ချင်ကြပါစို့မြစီမရေဒီယိုနဲ့ The Go Online Magazine တို့ပူးပေါင်းတင်ဆက်ထားတဲ့ဒေါ်လိုင်းအနေပညာကဏ္ဍအစီအစဉ်ကိုနားဆင်ခဲ့တာပါအခုဆက်လက်ပြီးတော့ BNI ကအစီအစဉ်တင်ဆက်တဲ့တိုင်းရင်းသားဒေသတွေကတရေနဲ့တိုင်းရင်းသားတွေရဲ့အတန်းနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတဲ့အစီအစဉ်ကိုနားဆင်ရမှာပါမင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇူလိုင်လ12ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိလိုင်းတူ 16 မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်ကျွန်မအာဒီပါဒီနေ့သတင်းတွေထဲမှာတော့ဖန်းစည်းထောင်ချခံထားတဲ့လူထုခေါင်းဆောင်ဒေါအောင်ဆန်းစုကြည်ကိုထိုင်းဒုတိယဝန်ကြီးချုပ်လည်းဖြစ်နိုင်ငံခြားရေးဝန်ကြီးလည်းဖြစ်သူကတွေ့ဆုံခွင့်ရလိုက်ပါတယ်KNU ကရင်မျိုးသားအစည်းအုံတက်မဟာ6ဒုပလိုက်ရာခရိုင်ထဲမှာတော့စစ်ကောင်စီတပ်နဲ့တော်လိုင်းရေးတပ်ဖွဲ့ဝင်တွေကြားတိုက်ပွဲတွေဆက်လက်ပြင်းထန်နေပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်မှာတစ်တောပြုံးတိမှုတွေကိုဘလို့မျိုးပြန်လည်ထိမ့်သိမ့်ဖို့လိုအပ်နေပါသလဲ။ရွှေကူရဲစခန်းတိုက်ခိုက်ခံရမှုမှာတေဆုံးတန်ရာရရှိမှုကဘလောက်ထိရှိခဲ့ပါသလဲဆိုတာနဲ့စစ်အုပ်ချုပ်ရေးကာလမှာမုံပြည်နယ်ကပြစ်ဒဏ်ရာတွေဘလို့မျိုးဖိနှိပ်ခံနေရသလဲဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါစ
စ်ကောင်စီဖမ်းဆီးထောင်ချထားတဲ့လူထုကောင်းဆောင်တောင်ဆန်းစုကြည်ကိုထိုင်းဒုတိယဝန်ကြီးချုပ်လည်းဖြစ်နိုင်ငံခြားရေးဝန်ကြီးလည်းဖြစ်တဲ့မစ္စတာဒွန်ဘရမတ်ဝီနိုင်ကတွေ့ဆုံခွင့်ရလိုက်ပါတယ်။ဇူလိုင်လ9ရက်နေ့ကတွေ့ဆုံခဲ့တာလို့အင်ဒိုနီးရှားနိုင်ငံဂျာကာတာမှာကျင်းပနေတဲ့အာဆီယံနိုင်ငံခြားရေးဝန်ကြီးများအစည်းအဝေးမှာမစ္စတာဒွန်ဘရမတ်ဝီနိုင်ကပြောကြားခဲ့တာပါ။စစ်ကောင်စီကနေတရားဝင်တရင်ထုတ်ပြန်တယ်လို့ရှိတဲ့ဒီတွေ့ဆုံမှုဟာအင်ဒိုနီးရှားနိုင်ငံဂျာကာတာမှာကျင်းပနေတဲ့အာဆီယံနိုင်ငံခြားရေးဝန်ကြီးအစည်းအဝေးမတိုင်မီတည်းအလိုမှာအခုလိုတရင်ထွက်ပေါ်လာခဲ့တာပါ။ KNU ကရင်မျိုးသားအစည်းအရုံးတက်မဟာ6ဒူပလေယာခိုင်အတွင်းစိုက်တုံတိုင်းစိတ်ကြီးလမ်းပေါ်မှာစစ်ကောင်စီတပ်နဲ့တော်လှန်ရေးတပ်ဖွဲ့ဝင်တွေကြားတိုက်ပွဲတွေဆက်လက်ပြင်းထန်နေပါတယ်။ဒေသအတွင်းစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့ KNL ဦးဆောင်တဲ့တော်လှန်ရေးအင်အားစုတွေအကြားမှာစိုက်တုံတိုင်းစိတ်ကြီးလမ်း19မိုင်အနီးဝန်းကျင်မှာတိုက်ပွဲတွေဖြစ်ပွားနေတာပါ။လက်ရှိမှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်တပုတ်ဖိုးထတပုတ်ဖိုးခီနဲ့ရသုံးတဒေသခံတွေကဘေးလွတ်ရာနေရာတွေကိုထွက်ပြေးတိမ်းရှောင်နေကြရတယ်လို့ဒေသခံတွေက KIC ကိုပြောပါတယ်။တိုက်ပွဲကမနေ့ညအထိဆက်ပြီးဖြစ်ပွားနေဆဲဖြစ်ပြီးနှစ်ဖက်ထိခိုက်ကြဆုံမှုအခြေအနေကိုအတိအကျမသိရှိရသေးပေမဲ့စစ်ကောင်စီဘက်ကတော့ထိခိုက်ကြဆုံမှုများနိုင်တယ်လို့တော်လှန်ရေးတပ်ဖွဲ့ဝင်အတိုင်းဝိုင်းကပြောပါတယ်။အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ချင်းပြည်နယ်ဟာခါမြို့နယ်ထန်တရာမြို့ကြားဒီမြစ်လွန်ပြင်းနေမှာစစ်ကောင်စီတပ်နဲ့ချင်းကကွယ်ရေးပူးပေါင်းတပ်တွေတပတ်နီးပါးတိုက်ပွဲပြင်းထန်ဖြစ်ပွားနေပါတယ်။နှစ်ဖက်ကြားဖြစ်ပွားနေတဲ့တိုက်ပွဲကြောင့်စစ်ကောင်စီက20ထက်မနည်းသေဆုံးပြီး40ကျော်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ချင်းမျိုးသားတပ်ဦး CNF CNA ပြောရေးဆိုခွင့်ရှိသူ Slime Technique ကခွန်နွန်သွန်တရင်ကိုပြောပါတယ်။ဇူလိုင်လ3ရက်နေ့ကနေဇူလိုင်လ10ရက်နေ့ကြားတိုက်ပွဲမှာ CNF CNA ဘက်က6ဦးဒဏ်ရာရရှိပြီးစစ်ကောင်စီဘက်ကတော့10ခန်းသေဆုံးတဲ့အပြင်စေယုံရောက်တဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေ40နှစ်ယောက်ရှိတယ်လို့စလိုင်းထက်နီကပြောပါတယ်။နှစ်ဖက်ကြားဖြစ်ပွားတဲ့တိုက်ပွဲမှာ CNF CNA ဘက်ကလက်နက်၄လက်နဲ့ဂျီဆန်တထောင်ကျော်ကိုသိမ်းဆီးရမိခဲ့တယ်လို့လည်းပြောခွင့်ရကပြောပါတယ်။ရှမ်းပြည်နယ်တောင်ပိုင်းဖဲခုံအနောက်ဘက်ချမ်းကလူဦးရေ200နီးပါးရှိတဲ့စစ်ဘေးရှောင်စခန်းတစ်ခုမှာတော့လူဦးရေထပ်ဝက်ကျော်လောက်ကရာသီတုပ်ကွေးဖြစ်ပွားနေကြပါတယ်။ပြီးခဲ့တဲ့ဇွန်လကစပြီးကလေးငယ်တွေစတင်ဖြားနာကြတာဖြစ်ပြီးတဦးနဲ့တဦးကူးဆက်တာကြောင့်စခန်းတစ်ခုလုံးနီးပါးဖြားနာနေကြတယ်လို့စစ်ဘေးရှောင်မျိုးသမီးတယောက်ကကန္နရာဝတီ Time ကိုပြောပါရယ်။အသက်6လနဲ့9လအရွယ်ကလေးငယ်တွေအသက်1နှစ်ကျော်ကလေးငယ်တွေအဖြစ်များနေပြီးလူကြီးပိုင်းတွေလည်းလဲချောင်းနာတာကိုယ်အပူချိန်တက်တာတွေဖြစ်ပွားနေကြပါရယ်။အဲ့ဒီစစ်ဘေးရှောင်စခန်းမှာကျန်းမာရေးဝန်ထမ်းတွေမရှိတဲ့အပြင်လမ်းမဆက်သွေးရေးခက်ခဲတာကြောင့်ရှိနေတဲ့ဆေးတွေနဲ့စခန်းထဲကဆေးအကြောင်းတိတက်နားလည်တဲ့သူတွေကပဲကုသပေးနေကြရပါတယ်နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါရခိုင်ပြည်နယ်မှာတစ်တော်ဖုံးလွှမ်းမှုဧရိယာကျဆင်းလာနေတဲ့အတွက်ထိမ့်သိမ့်ဖို့လိုအပ်နေတယ်လို့သဘာဝပတ်ဝန်းကျင်ထိမ့်သိမ့်ရေးလှုပ်ရှားသူတွေကပြောပါတယ်အသေးစိတ်ကိုတော့နရင်ဂျရာသတင်းဌာနအေးမြခိုင်ကစူးစီးထားပါတယ်ရခိုင်တစ်တော်ဖုံးလွှမ်းမှုကျဆင်းတာတစ်တော်ဧရိယာတွေပြုံတိပြောက်ွယ်လာတာဟာအစိုးရရဲ့တစ်တော်မူဝါဒနဲ့ဥပဒေအရစနစ်တကျထိမ့်သိမ့်မှုမရှိသလောက်နေပါခဲ့လို့ဖြစ်တယ်လို့သဘာဝပတ်ဝန်းကျင်ထိမ့်သိမ့်ရေးတက်ကြွလှုပ်ရှားသူတွေကပြောပါတယ်အမျိုးနေကသဘောဝပတ်ဝန်းကျင်ထိမ့်သိမ့်ရေးလှုပ်ရှားသူလူငယ်ကိုမျိုးလွင်ကတော့အခုလိုသုံးသက်ပြောဆိုပါတယ်အဲပြောက်ွယ်လာတယ်အဲရုန်းနေလာတယ်ဆိုတာကတော့သူတို့ဝန်ဆန်တာတော့ဒါကတော့
ူတို့လောက်ဆောင်ကျတဲ့ကတနက်ကြက်လောက်ဆောင်ခေခဲမရှိလို့ခင်ဗျတိုက်တို့တွေကြောက်ကြလာတယ်ဆိုတာကိုသူတို့ဝန်ခံတယ်လို့ပြောလို့ရတယ်ဘောလို့ပြည်သူမှာတော့လုံးဝပြည်သူဘက်ကတော့ဒါတက်မှာပြည်သူဘက်ကလိုအပ်ဆဲကြောင်းလို့တော့မဟုတ်အစိုးရဘက်ကဥပဒေနဲ့အညီဆက်လက်ကြံမှုဝါဒနဲ့အညီမလောက်ဖေးလို့ဖြိတ်တယ်လို့ကျွန်တော်မြင်တယ်ပေါ့စစ်ကောင်စီရဲ့တည်ရန်စာတာနဲ့တဘောအပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးခင်မောင်ကြီးကိုရိုင်းကလည်းဝခိုင်ပြည်နယ်အတွင်းတစ်တော်ဖုံးလွှမ်းမှုကြာစင်းနေလို့တစ်တော်တစ်ပင်တွေဒီအေပင်တွေကိုထိန်းသိမ်းကောက်ွေးရမှာဖြစ်တယ်လို့ထပ်မံစိုက်ပျိုးကြရမယ်လို့ဇူလိုင်လ2ရက်နေ့ကဝခိုင်ပြည်နယ်တစ်တော်ဦးစီးဌာနညွှန်ကြားရေးမှူးရုံးမှာတစ်တော်ဦးစီးဌာနကပြည်နယ်ခရိုင်မြို့နယ်အဆင့်တာဝန်ရှိသူတွေနဲ့တွေ့ဆုံဆင်းမှာပြောကြားခဲ့ပါတယ်အခုလိုမိုးရသည့်ကာလပြန်လည်စိုက်ပျိုးမဲ့တစ်ပင်2သိန်းနဲ့4200ကိုအထူးတောင်းဝန်တရက်အနေနဲ့စိုက်ပျိုးရမယ်လို့သူကဆိုပါရယ်။ဒါအပြင်ရခိုင်မမုန်တိုင်းကြောင့်တစ်ပင်တွေမြောင်များစွာကျိုးကျပြိုလဲပျက်စီးသေးခဲ့ရတဲ့အတွက်ဒေသနဲ့ကိုင်ရင်ပြီးမုန်တိုင်းတက်ခတ်မှုဒဏ်ကိုခံနိုင်ရရှိတဲ့မြို့ပြတည်ဆောင်မှုကိုထိခိုက်စေမှုမရှိတဲ့တစ်ပင်တွေကိုရှင်သန်ကြီးထွားလာအောင်စိုက်ပျိုးသွားရမယ်လို့လည်းပြည်ထောင်စုဝန်ကြီးဦးခင်မောင်ကြီးကပြောထားပါရယ်။ရခိုင်ရိုးမပေါ်ကတစ်တော်ဧရိယာတွေပြတ်ွက်လာခြင်းဟာဒေသလိုအပ်ချက်အရာမဟုတ်ပင်နှစ်စဉ်သစ်တမ်းချိန်ပေါင်းများစွာကိုပြည်ပနိုင်ငံတွေကိုတင်ပို့ရောင်းချနေတဲ့တရားမဝင်သစ်မှောက်ခိုးလုပ်ငန်းတွေကြောင့်ဖြစ်တယ်လို့ကိုမျိုးလွင်ကထောက်ပြပြောဆိုပါရယ်။ဆိုင်ရိုးမမတိုက်တိုးပြင်းပြီးဆန့်ပြီးဒေသရဲ့လိုအပ်ချက်အရာတိုက်တိုးပြင်းပြီးမဟုတ်ပါ။အဓိကတိုက်တိုးပြင်းပြီးဆန့်ပြီးဒီတစ်ဖက်နိုင်ငံကိုဆေရောမုံကတိုက်ခုံကိုလောမုံတွေကိုဒီလိုဒီအကျဉ်းနဲ့ကြာကြာလက်ဆောင်ရှင်းဆက်မရှိတဲ့အတွက်ကြောင့်ဒီဆေရောမမရှိတဲ့တိုက်တို့ကိုပြင်းပြီးဆက်တဲ့ကေနော်အစိုးရအနေနဲ့နှစ်စဉ်တစ်ပင်တွေပြန်လည်စိုက်ပျိုးနေမှုရှိနေပေမဲ့ဒေသခံပြည်သူတွေနဲ့ပူးပေါင်းဆောင်ရွက်မှုမရှိတဲ့အတွက်ကြောင့်တစ်ပင်တွေကိုထိန်းသိမ်းနိုင်မှုအာနေပြီးဖြစ်ထွန်းရှင်သန်မှုလည်းအလွန်နေပါနေတယ်လို့တဘောဝပတ်ဝန်းကျင်ထိန်းသိမ်းရေးလှုပ်ရှားသူတွေကပြောကြပါတယ်ချင်းပြည်နယ်ရွှေကူမြို့ပေါ်ကမြို့မရဲစခန်း drone နဲ့တိုက်ခိုက်ခံရတဲ့အတွက်ရဲ3ယောက်သေဆုံးခဲ့ပြီးရဲမှူးအပါအဝင်6ယောက်ဒဏ်ရာပြင်းထန်စွာရရှိသွားတယ်လို့ရဲစခန်းနဲ့နှိဆက်သူတွေကဆိုပါတယ်အသေးစိတ်ကိုတော့ကချင်သတင်းဌာနကဇမီရသတင်းပေးပို့ထားပါတယ်ရွှေကူမြို့ရက်ွက်တုံးမှာရှိတဲ့ရွှေကူမြို့နယ်ရဲစခန်းကိုမနေ့ကညနေ 3:00 ဝန်းကျင်မှာရွှေကူ PTF က drone နဲ့တွားရောက်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ရွှေကူ PTF နဲ့နှိဆက်သူတွေက KNG ကိုပြောပါတယ်ဆာလာရရလို့ပြောတယ်သူကတော့ပြောပေါ့ပြောတော့ပြောတယ်ပြောတော့ပြောတယ်ပြောတော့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 ရာကြည့်တော့ပါတော့ပါတယ်တခါရကျန်ပါရွှေကူ PTF တွေတော့ရောက်ပစ်ခတ်ချိန်ကညနေ 3:00 ဝန်းကျင်မှာဖြစ်တဲ့အတွက်ရဲဌာနရုံးထဲမှာတဆုတစီတဲရှိနေတဲ့ချိန်ဖြစ်တာကြောင့်ထိခိုက်သေးဆုံးမှုများတာဖြစ်တယ်လို့လည်းရဲစခန်းရဲ့နှိဆက်သူတွေကပြောပါဗျ။အဲ့ဒီတိုက်ခိုက်မှုကိုရွှေကူပြည်သူ့ကာကွယ်ရေးတပ်တပ်ရင်း၅ဘက်ကလှုံ့ဆော်ဖြစ်တာလို့လည်းရွှေကူ PTF အဖွဲ့တာဝန်ရှိသူတို့က KNG ကိုပြောပါဗျ။အဲ့ဒါကကျွန်တော်ရင်း၅ဘက်ကလိုက်တဲ့တပ်မအရှင်လောက်ကရင်း၅ရင်းတပ်ဘောင်းတို့ပါမမနလို့ပြစ်ခတ်မှုမှာရေးမှုအပါဝင်ရေးတပ်ဖွဲ့ဝင်တဦးရဲ့စနီးရေးမေတဦးနဲ့စုစုပေါင်း6ဦးကတန်ရာပြင်းထန်စွာရရှိခဲ့ပြီးနောက်ထပ်ရေးတဦးကပွဲချင်းပြီးသေဆုံးသွားတယ်လို့ရွှေကူရေးစခန်းနဲ့နှိဆက်သူတွေကအတည်ပြုပြောဆိုပါတယ်မှာစစ်ကောင်စီလက်အောက်ခံတပ်ဖွဲ့ဝင်တွေကပြစ်ဒဏ်ခေါ်လိန်လုတ်သားအမျိုးသမီးတွေကိုလိန်ပိုင်းဆိုင်ရာနဲ့ငွေကြီးပိုင်းဆိုင်ရာအကြမ်းဖက်အနိုင်ကျင့်မှုတွေကိုပို့ပြီးတော့ကျူးလွန်လာတယ်လို့လိန်လုတ်သားတွေနဲ့အမျိုးသမီးအရေးကူညီဆောင်ရွက်ပေးနေသူတွေကတန်လွင်တိုင်းကိုပြောပါရယ်အသေးစိတ်ကိုတော့ခရစ်စတီနာကတင်ဆက်ပေးထားပါရယ်စစ်ကောင်စီလက်အောက်ခံတပ်ဖွဲ့ဝင်တွေကြောင့်လိန်လုတ်သားအမျိုးသမီးတွေဟာလုံခြုံမှုကင်းမဲ့လာသလိုကာကွယ်ပေးတဲ့ဥပဒေမရှိတဲ့အတွက်
တို့လို့တမညင်ခံနေရတဲ့အခြေအနေနဲ့ယင်းဆိုင်နေရတယ်လို့လိန်လို့သားအမျိုးသမီးတွေကဆိုပါတယ်ဟုတ်တယ်လို့အားတော့မှာကောင်းမလေးကဒီကုကံကနေပြန်လာကြောကာကြတော့တတိယပြန်လာတဲ့ကာကြတော့သူ့အိမ်ရောက်ခင်တော့နော်အဲဒီပြတ်တဲ့နေရာမှာသူနဲ့လာလဲဆိုတော့စံကင်းနဲ့ဆင်းရလေတက်တာလို့ပြောတော့နော်တက်တာတက်တာဒီကတော့ဟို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 ဟိ
ာသမားလုပ်လို့အားမရှိဘူး။အဲ့ဒီစိတ်စားလောက်ရှိလို့ရှိတယ်။အခြေအနေကတိုးတယ်။ပြဿနာဒီမှာတော့ရှိနေတယ်ဆိုလို့ရှိရင်ကိုယ့်အကိုအိမ်မှာပြီးတော့လုပ်ဆောင်နေတဲ့ဆက်စွာကောင်လေးတွေမှာတော့အဲ့ဒီပြဿနာရှိတယ်ပေါ့နော်။အဲ့ဒါတော့ဒီလိုပြောမယ်။ဒါကိုလုပ်ဆောင်နေတယ်ဆိုလို့ရှိရင်ပြီးလို့ရှိရင်အဲ့ဒီပုံမှာနင်းပြီးတော့လေပိုင်းဆိုင်ရာပြန်ဖို့မျိုးရှိတယ်။အဲဒါမျိုးကြီးပိုင်းဆိုင်ရာပြန်ဖို့မျိုးတွေရှိတယ်ပေါ့နော်။ဒါပြင်စကောင်စီလက်အောက်ခံတပ်ဖွဲ့ဝင်တချို့ဟာလိန်လုံသားအမျိုးသမီးတွေကိုလက်နက်ပြချင်းချောက်ပြီးခေါ်ဆောင်သွားတာတွေရှိသလိုတချို့တွေအနေနဲ့သူတို့ခေါ်ဆောင်သွားပြီးနောက်ပျောက်ဆုံးသွားတာတွေရှိနေတယ်လို့သူကဆက်ပြောပါတယ်ပျောက်ဆုံးသွားတဲ့လိန်လုံသားအမျိုးသမီးတွေကိုစကောင်စီတပ်ဖွဲ့ဝင်တွေကဆိုင်ရှင်တွေနဲ့ညှိနှိုင်းပြီးထွက်ပြေးသွားတယ်လို့ဆိုပြီးသတင်းလွှင့်တာတွေရှိသလိုလိုက်လံစုံစမ်းပါကလည်းတိတိကျကျမေးမြန်းလို့မရတာတွေရှိတယ်လို့သိရပါတယ်လိန်လုံသားအမျိုးသမီးတွေဟာစိုင်းတွေမှာရောအပြင်မှာပါအကြမ်းဖက်ခံရတာတွေလူရဲခံရတာတွေရှိသလိုစစ်ကောင်စီလက်အောက်ခံရဲစခန်းထံတိုင်ကြားပါကလည်းကိုကြီးဆောင်ရွက်ပေးတာမရှိဘူးလို့လိန်လုံသားအမျိုးသူကပြောပါတယ်။အခုဆိုလို့ရှိရင်အများကြီးအကြမ်းဖက်ခံရတဲ့ဟာတွေအများကြီးဖြစ်လာတာပေါ့နော်။အကြမ်းဖက်ခံရတဲ့ဆိုတာကဒီစိုင်းရှင်တွေအကြမ်းဖက်တာရှိတယ်၊စိုင်းမရှိတဲ့မန်နေဂျာတွေကအကြမ်းဖက်တာရှိတယ်။အဲ့လိုမျိုးဖြစ်လာတယ်ဒီမရှိလို့ဒီဟာလေးလောက်ကြပါလေဆိုမှပဲသူတို့ဒီမကနေပြီးတော့ဖုန်းလုပ်တာလို့ဆိုင်လုပ်တာလို့အဲ့လိုအဲ့လောက်ထိတောင်အချိန်ကြီးဆိုးနေတယ်ဘယ်စကမ်းမှာကဒီလိုမျိုးကြီးချင်းပြတော့တက်ပြီးတော့ဒီကောင်မလေးတွေနဲ့နာမှုကြောက်ကိုတိတိယောင်ရောက်ခုနေနိုင်တဲ့အနေအထားမရှိဘူးဖြစ်ပြတာပေါ့နော်ခန္ဓာကိုယ်နဲ့ရှင်ပြီးငွေကြေးရှာဖွေနေရတဲ့လိန်လုံငန်းဟာတရားဝင်မဟုတ်တာကြောင့်စကောင်စီလက်အောက်ခံရဲတပ်ဖွဲ့ဝင်တွေကိုလိုင်းချင်းပုံမှန်ပေးဆောင်နေရသလိုလိုင်းချင်းမပေးပါကဖမ်းဆီးတာတွေလှုပ်ဆောင်နေတာဖြစ်ပါတယ်။မွန်ပြည်နယ်အတွင်းမှာတော့ခန္ဓာကိုယ်နဲ့ရင်းပြီးလောက်ကင်စားတောက်ရတဲ့လိန်လုံသားအမျိုးသမီး800ဝန်းကျင်ရှိပြီးလိန်လုံသားအများစုဟာညဘက်တွေမှာလောက်ကင်ရှာဖွေစားတောက်ရတာကြောင့်စကောင်စီရဲ့ညမထွက်ရအမိန်တွေကြောင့်အလောက်အကင်ပုံမခက်ခဲလာသလိုစားဝတ်နေရတွေလည်းပုံမကျတဲလာတယ်လို့သိရပါတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။တိုင်းရင်းသားဒေသကြီးတွေကသတင်းတွေနဲ့အမြင်တွေကိုစီစဉ်တင်ဆက်ပေးနေတဲ့ BNI Radio အစီအစဉ်ကိုနားဆင်ကြကြရတာပါ။ကျမတို့မြစီမရေဒီယိုကထုတ်လွှင့်ပေးနေတဲ့သတင်းအစီအစဉ်တွေသတင်းဆောင်မတွေဆက်သွယ်မိမြတ်ချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဝေဖန်အကြံပြုချက်တွေနဲ့ရှင်းဖွင့်ပြောပြခြင်းတွေအကြောင်းအရာတွေကိုကျမတို့ရဲ့မြစီမရေဒီယိုဆောင်မရှင်ဆိုတဲ့ Telegram Group ကိုစာရေးသားပေးပို့နိုင်ကြပါတယ်။သောတာရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုကြိုဆိုပါတယ်ရှင်။မြန်မာရေဒီယိုရဲ့ဒီကနေ့ညအစီအစဉ်ကတော့ဒီလောက်ပါပဲ။မြန်မာနိုင်ငံသူနိုင်ငံသားပေါင်းဆရာနာရှင်ပေးကနေကင်ဝေးပြီးကိုစိတ်နှပါကျမချမ်းသာပါစေလို့မြန်မာရေဒီယိုအဖွဲ့သူအဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်။မြန်မာပြည်သူတွေနဲ့အတူယက်တည်နေမယ့်မြန်မာရေဒီယိုပဲဖြစ်ပါတယ်။နားဆင်ကြတဲ့သူတွေအားလုံးကျမချမ်းသာပါစေရှင်။